အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပိတာနဲ့တဲထိတ်ရင်ဖိုးလျှို့ဝဆန်းကျဲအတန်ထွက်ဇာလံကောင်းလေးများကိုပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့မှာတော့ပရိသတ်များအတွက်အမြန်ရထားပေါ်မှာလူတက်မှုဆိုတဲ့စုံထောက်ဇာလံရဲ့အပိုင်းလေးကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဇာလံကအနေငယ်ရှိလျားတဲ့အတွက်ဇက်သိမ်းပိုင်းကိုတော့အပိုင်း၅မှာသာဇက်သိမ်းပိုင်းအဖြစ်ဆက်လက်တင်ဆက်ပြီးသွားမှာဖြစ်ကြောင်းကိုအထူးပဲမေတ္တာရက်ခံပါရစေခင်ဗျာမိတ်ဆွေကြီးရဲ့ယူဆချက်ကတော်တော်သဘာဝကျပါတယ်ဒါပေမဲ့ဗျာမစ္စတာဘူးကဒီလိုပြောပြီးတော့စကားမဆုံးမီစုံတော့ဟာဂျူလီကကြားဖြတ်ဝင်ပြောလိုက်ပါတယ်ခင်ဗျာဘာပြောမယ်ဆိုတာကြုတ်သိပါတယ်အရက်ပူပူလူတယောက်ကအရက်မြင့်မြင့်ထွန်းထောင်မမောင်ဖြစ်အောင်ဘယ်လိုလုပ်ပြီးရုပ်ဖြတ်မလဲလို့မေးမလို့ပဲမဟုတ်လားဒီအမြန်ရထားပေါ်ပါလာတဲ့ခရီးသည်ယောက်ျားတွေအားလုံးအရက်မြင့်မြင့်ထောင်ထောင်မောင်မောင်ကြီးပဲချွင်းချက်ဆိုလို့ဟိုအင်္ဂလိပ်လူမျိုး Richard ရဲ့အခိုင်းစီတယောက်ပဲရှိတယ်ဒါလည်းသိပြီးမဖြစ်နိုင်ဘူးအော်နေအောင်နောက်တစ်ခုဖြစ်နိုင်တာတော့ရှိသေးတယ်ဟိုလူပုပုအသားညညအကြောင်းပြောတဲ့တက်တီအားလုံးကစကားပြောရင်မိမလူအတန်မျိုးလို့ဆိုကြတယ်မဟုတ်လားဒီလူကမိမခရီးသည်တယောက်လို့ရုပ်ဖြတ်ထားတာမဖြစ်နိုင်ဘူးလားပြီးတော့တကယ်မိမရောမဖြစ်နိုင်ဘူးလားမိမတယောက်ဟာယောက်ျားလိုရုပ်ဖြတ်ပြီးတော့ဝတ်စားရင်ပူပြက်ပြက်ဖြစ်နေမှာမဟုတ်လားဗျဟာဂျူလီကထိုးသွို့ပြောပါတယ်ဒီတော့မစ္စတာဘူးကရန်သူကမိမဆိုရင်မစ္စတာရစ်ချက်ကသိနေရမှာပေါ့ဩသိကြရင်လည်းသိနေမယ်လေဒီမိမကယောက်ျားလိုရုပ်ဖြတ်ပြီးအရင်တစ်ချိန်လှုပ်ကြံမှုကြိုးစားခဲ့ဘူးတာဖြစ်နိုင်တယ်တေသူရစ်ချက်ကအဲ့ဒါကိုသိလို့နောက်ထပ်လှုပ်ကြံရင်လည်းယောက်ျားလိုရုပ်ဖြတ်လာမှာပဲလို့တွက်ပြီးစုံတော့ဟတ်မန်ကိုသူ့ရန်သူကယောက်ျားလို့ပြောတာဖြစ်နိုင်တယ်။ဒါတော့ရစ်ချက်ကသူ့ရန်သူကစကားပြောရင်အတန်ကမိမတန်နဲ့တူတယ်လို့ပြောခဲ့တယ်မဟုတ်လား။ဒါတော့ဟုတ်ပါတယ်စုံတော့ကြည်ဖြစ်နိုင်ပါတယ်။မစ္စတာဘူးကဝန်ခံလိုက်သည်တွင်စုံတော့ဟာဂျူလီကစကားကိုဆက်ပြောပြန်ပါတယ်။ကဲမိတ်ဆွေကြီးကျုပ်နဲ့ဒေါက်တာကွန်စတန်တိုင်တို့တွေ့ရှိဆွေးနွေးထားတဲ့အချက်တွေကိုပြောရအောင်မင်း။ဤသို့အစချီပြီးတော့စုံတော့ဟာဂျူလီကတေသူရဲ့အလောင်းကိုစစ်ဆေးကြည့်ရှုစဉ်ကဒေါက်တာကွန်စတန်တိုင်ညွန်ပြတဲ့ဓာတ်တန်ရာတန်ချက်တွေရဲ့ထူးဆန်းနေပုံအချို့ဓာတ်ချက်တွေကအင်အားကြီးစွာထိုးထားသလောက်အချို့ဓာတ်ချက်တွေကတော့အသားကိုထိယုံထိအောင်သာထိုးထားပုံနေတယ်လူသက်သမားရဲ့လုပ်ပုံကထူးဆန်းနေပုံအဆရှိတာတွေကိုမစ္စတာဘူးကိုပြောပြလိုက်ပါတယ်ဒီလိုပြောမှပဲမစ္စတာဘူးကဘိုးလူတော်ကောင်းရှုပ်သွားပုံရပါတယ်ထိုးအချက်ကိုလည်းစွန်တော့ဟာဂျူလီကသတိပြုမိပါတယ်ပဲနဲ့လည်းမိတ်ဆွေကြီးခင်ဗျားပို့ပြီးတော့စဉ်းစားရခက်သွားတယ်မဟုတ်လားဟာဗျာဒီအမှုကဘလို့မှတဘာဝမကြတဲ့အပြင်ဒန်းနာကြီးပုံမြင်တစ်ခုလို့ဖြစ်နေပါဗောလားဟုတ်တယ်ဗျတဘာဝမကြဘူးမဖြစ်နိုင်ဘူးဒါပေမဲ့လည်းလူတတ်မှုဖြစ်နေတယ်ဆိုတဲ့အချက်ကိုလည်းဘလို့မှငြင်းလို့မရဘူးဒီလောက်စဉ်းစားခက်နေတဲ့ဒီအမှုကတကယ်တော့အဖြစ်လွယ်လွယ်ကလေးဖြစ်ရမယ်လို့ကျုပ်စိတ်ထဲမှာတွေးမိတယ်ဘာပဲဖြစ်ဖြစ်ဗျာကျုပ်တို့ရဲ့ Orient အမြန်ရထားကြီးပုံမှာလူတတ်မှုဖြစ်ပြီးတော့လူတက်သမားကလည်းဒီအထားပေါ်မှာပဲရှိနေသေးတယ်ဆိုတာကတော့မစ္စတာဘူးကအကြီးကျယ်စိတ်ပြတ်ဟန်နဲ့စကားကိုမြင်ဆုံးအောင်မပြောနိုင်တော့ဘူး။ဒါပေမဲ့လည်းစုံတော့ဟာဂျူလီကတော့စိတ်မပြတ်ယုံမကရွှင်မြူးတက်ကြွစာနဲ့ဆက်ပြီးပြောပါတယ်။ဒန်နာကြီးပုံမြင်ဆန်လှတဲ့ဒီအမှုကိုထပ်ပြီးဒန်နာကြီးဆန်အောင်ကြုတ်တို့လှုပ်ကြစို့ဒီအမြန်ရထားပေါ်မှာလျှို့ဝှက်တဲ့လူ2ယောက်ရှိနေတယ်။တစ်ယောက်ကတော့ရထားတွဲဆောင်အစ်စ်မဟုတ်ပဲတွဲဆောင်ယူနီဖောင်းကိုဝတ်ထားတဲ့သူပဲ။ဒီလူကိုခရီးသည်တွေဖြစ်တဲ့ Mr. Hartman ရဲ့ဂျာမန်အမျိုးသမီးရှမစ်ဘုံမူကြီးအာဘူနော့နဲ့ Mr. McQueen တို့ကမြင်လိုက်တယ်လို့ထွက်ဆိုသွားကြတယ်။နောက်တူကတော့နဂါးရုပ်တွေထိုးထားတဲ့ကြက်သွေးရောင်ကီမိုနိုညအိတ်ကိုဝတ်ထားတဲ့အမျိုးသမီးပဲ။အဲ့ဒီအမျိုးသမီးကိုလည်းတွဲဆောင်မစ်ချယ်ရဲ့အင်္ဂလိပ်အမျိုးသမီး Mary ရဲ့ Mr. McQueen တို့အပြင်ကျုပ်ကိုယ်တိုင်မှမြင်လိုက်ရတယ်။အဲ့ဒီအမျိုးသမီးကဘာလုပ်လဲ။ခရီးသည်အမျိုးသမီးတွေကိုမေးကြည့်တော့အားလုံးကကြက်သွေးရောင်အင်ကြီးမရှိပါဘူးလို့ထွက်ဆိုကြတယ်။အခုဒီအမျိုးသမီးကပျောက်ချင်းမလားပျောက်နေတယ်လေ။ယူနီဖောင်းဝတ်လာတဲ့တွဲဆောင်အတုနဲ့ဒီအမျိုးသမီးဟာတယောက်တည်းပဲလား။ဒါမှမဟုတ်တယောက်စီလား။သူတို့အခုရှာမတွေ့ရင်လျှို့ဝက်စွာပျောက်နေတာကိုထားလိုက်အောင်။တွဲဆောင်အတုဝတ်တဲ့ယူနီဖောင်းဝတ်စုံနဲ့ငကားရုပ်ချက်ထိုးထားတဲ့ကြက်သွေးရောင်ကီမိုနိုညဖို့အင်ကြီးကဘဲရောက်သွားလဲ။ဟာဂျူလီကဤသို့သုံးသက်တင်ပြတာကိုမစ္စတာဘူးကချက်ချင်းစိတ်ဝင်စားပြီးတွေ့ကြလာပုံရပါတယ်ဟုတ်ပြီမျိုးအဲ့ဒါကျုပ်တို့လက်တွေ့လုပ်ရမယ့်အလုပ်တစ်ခုပဲခရီးသည်အားလုံးရဲ့ပစ္စည်းတွေကိုကျုပ်တို့ရှာဖွေကြည့်ရမယ်ကောင်းပြီလေ
ဒါနဲ့ပတ်သက်လို့ကျုပ်ကဘေးရင်ဟောလိုက်မယ်။စုံတော့ဟာဂျူလီကထိုင်ရာမှထိုင်ရင်ပြောလိုက်တော့မစ္စတာဘူကအံ့အားသင့်သွားပါတယ်။ဘာလဲ။အဲ့ဒီပစ္စည်းတွေဘယ်မှာရှိတယ်ဆိုတာခင်ဗျားသိလို့လား။ကျုပ်ကခံမှန်းမိုံပါဗျ။ဒါဖြင့်လည်းပြောစမ်းပါအောင်စုံတော့ကြည်။ခင်ဗျားတို့ကခီးတဲ့တွေရဲ့ပစ္စည်းတွေကိုရှာဖွေတဲ့အခါချက်သွေးအောင်ညဖို့အိမ်ကြီးကိုယောက်ျားခီးတဲ့တူဦးရဲ့ပစ္စည်းတစ်တာထဲမှာတွေ့လိမ့်မယ်။တွဲဆောင်အတူဝတ်တဲ့ယူနီဖောင်းဝတ်စုံကိုတော့ဂျာမန်အမျိုးသမီးရှမစ်ရဲ့ပစ္စည်းတွေထဲမှာတွေ့လိမ့်မယ်ဗျ။ဟင်ဘလို့ဂျာမန်အမျိုးသမီးရဲ့ပစ္စည်းတွေထဲမှာတွဲဆောင်ဝတ်စုံအတူကိုတွေ့ရမယ်ဆိုတော့ခင်ဗျားထင်တာကမစ္စတာဘူးရဲ့စကားမဆုံးမီမှာဟာဂျူလီကဂျားဖြတ်ပြောလိုက်ပြန်ပါတယ်။ထင်တာလို့မပြောပါနဲ့လေ။ကျုပ်ပြောချင်တာဒလို့ဗျ။ဂျာမန်အမျိုးသမီးရှမစ်ကအပြစ်ရှိတယ်ဆိုရင်တွဲဆောင်ယူနီဖောင်းဝတ်စုံကိုသူ့အခန်းမှာတွေ့ကောင်းတွေ့မယ်။ဒါပေမဲ့မသိကြဘူး။တကယ်လို့များသူကအပြစ်လုံးဝကင်းနေဆိုရင်တော့ယူနီဖောင်းကသူ့ပစ္စည်းတွေထဲမှာတေချာပေါက်တွေ့ရလိမ့်မယ်။မစ္စတာဘူးကထိုစကားကိုသဘောမပေါက်တဲ့အတွက်ဘလို့လဲပြဆုံးတော်ကြီးရဲ့ခင်ဗျားပြောတာကျွန်တော်ကောင်းကောင်းမရှင်းဘူး။ထိုအချိန်မှာအပြင်ဘက်ကစူးစူးညံ့ညံ့အတန်ကြီးကြားရတဲ့အတွက်အားလုံးအံ့အားသင့်နေကြစဉ်အမေရိကန်မျိုးသမီးမစ်ဟာဗတ်ဟာအလွန်တုန်လှုပ်ခြောက်ခြားဟန်နဲ့ပြေးဝင်လာပါတယ်။ကြည့်စမ်းပါဦးရှင်အဖြစ်ကဘလောက်ဆိုးသလဲ။ရင်တုံစရာကောင်းလိုက်တာ။ဘယ်နဲ့တော့ကျုပ်အခန်းကအိတ်ထဲမှာသူရဲ့ရဲ့တန်ရဲ့ရဲ့နဲ့ဓာကြီးတက်လက်ရောက်နေတယ်ရှင်။ပြောရင်လည်းသူမကစိတ်ကိုစက်မထိန်နိုင်တော့ဟန်နဲ့ရင်းရင်သွားတော့မစ္စတာဘူးကဖေးမရပါတယ်။ဒါပေမဲ့လည်းမစ္စဟာဗတ်ကသတိမေ့သွားခဲ့ပါတယ်။မစ္စတာဘူးကသတိမေ့နေသူအမျိုးသမီးရဲ့ဦးခေါင်းကိုစပွဲပေါ်ကိုအသာတင်ထားပေးလိုက်ပါတယ်။ဒေါက်တာကွန်စတန်တိုင်ကလည်းမစ္စဟာဗတ်ရဲ့အခြေအနေကိုကြည့်ပြီးစားတောက်တဲ့အမှုထမ်းတူကိုခေါ်ပါတယ်။သူ့ကိုဒီတိုင်းထားလိုက်ပါ။သတိရလာရင်ဘရန်ဒီနဲ့တိုက်လိုက်။ကြားလား။သူတို့ပြောလိုက်ပါတယ်ထိုအချိန်မှာစုံတော့ဟာဂျူလီနဲ့မစ္စတာဘူးတို့ဟာမစ္စဟာဗတ်ရဲ့အိတ်ခန်းစီကိုခတ်တုတ်ထွက်သွားပြီးတော့ဒေါက်တာကွန်စတန်တိုင်လည်းအနောက်ကနေထလိုက်သွားပါတယ်သူကဆရာဝန်တူဦးဖြစ်ပေမဲ့မစ္စဟာဗတ်စိတ်လှုပ်ရှားပြီးသတိမိတ်နေခြင်းထက်လူသက်မှုနဲ့ဆိုင်တဲ့လူသက်လက်နဲ့တွေ့ပြီးဆိုတဲ့အချက်ကိုပိုပြီးစိတ်ဝင်စားပုံရပါတယ်တကယ်တော့လည်းအမေရိကန်အမျိုးသမီးမစ္စဟာဗတ်ဟာကြာရှည်စွာတော့သတိမမီပေမိနစ်အနည်းငယ်အတွင်းမှာပြန်သတိရပြီးတော့စားတော့ခံအမှုတန်းယူလာပေးတဲ့ brandy ကိုတောက်ရင်စကားတွေကြေလောင်စွာပြောနေပြန်ပါတယ်ဘလောက်တောင်ရင်တုံစရာကောင်းနေဆိုတာမပြောချင်ပါဘူးတော့တခြားခီးတွေကတော့ကျမရဲ့ရင်ထဲကခန်းစားချက်ကိုသိကြမှာမဟုတ်ဘူးကျမကငငယ်တည်းကသွေးတန်ရဲ့ရဲ့မြင်အလွန်ကြောက်တတ်တာရှင်ဤသို့ပြောနေစဉ်စားတော့ခံအမှုတန်းကနောက်ထပ် brandy နည်းနည်းလောက်ယူအောင်မလားခင်ဗျထို့သို့ပြောရင်ထပ်ပြီးငှဲ့ပြီးတာကို miss harvard ကလှမ်းယူလိုက်ပါတယ်brandy တောက်ပြီးရင်ပူပြီးနေကောင်းသွားမယ်လေလားတကယ်တော့ကျမကတသက်လုံးအရက်တောက်လေးမရှိဘူးကျမရဲ့မိသားစုအားလုံးကရှောင်ရတယ်ဒါပေမဲ့အခုတော့ဆေးပြေဝါပြေဆိုတော့လေကိစ္စမရှိပါဘူးเนาะပြောရင်းနဲ့ brandy ခွက်ကိုကင်မြောက်ပြီးတော့တောက်လိုက်ပါတယ်စုံတော့ဟာဂျူလီမစ္စတာဘူးနဲ့ဒေါက်တာကွန်စတန်တိုင်တို့သုံးဦးဟာမစ္စဟာဗတ်ရဲ့အခန်းပြင်ဇင်းကြံကိုရောက်တော့အခြားခီးတွေများလည်းစူယုံရောက်ရှိနေကြတဲ့အတွက်တွဲဆောင်ကမိသူမှအခန်းထဲမဝင်ရန်စူးစမ်းတားဆီးနေရပါတယ်ဟေ့ကနဖေးစံငါတို့ဝင်ကြည့်မလို့မစ္စတာဘူးကအမိန်ပြီးတော့တွဲဆောင်လေဖယ်ပေးလိုက်ပါတယ်လူကြီးမင်းတို့ရောက်လာတာအတော်ပဲဗျာတခြားလူတွေရအခန်းထဲဝင်ကြည့်မယ်လို့နေလို့ကျွန်တော်မှအတင်းတားထားရတယ်အမေရိကန်အမျိုးသမီးကြီးအလန့်တကြားအော်လိုက်ပုံကြတော့သူလည်းထပ်ပြီးအသက်ခံရပြီဆိုပြီးကျွန်တော်လန့်သွားတာပဲပြီးတော့မှသူကအော်ပြောပြီးလူကြီးမင်းတို့စီထွက်သွားတာပဲမစ္စတာဘူးနဲ့စုံတော့ဟာဂျီလူတို့လည်းမစ္စဟာဗတ်ရဲ့အခန်းတွင်းကိုဝင်လိုက်ကြပါတယ်ဤတွင်တွဲဆောင်ကအခန်းတွင်းကိုလက်ဖြင့်ညွှန်ပြရင်းနဲ့ဟိုထဲမှာပဲရှိပါသေးတယ်ကျွန်တော်လုံးဝမထိထားပါဘူးထို့သို့ပြောပါတယ်တွဲဆောင်ညွှန်ပြတဲ့နေရာကတစ်ဖက်ခံကိုကူးဝင်နိုင်တဲ့တကားရှိတဲ့နေရာဖြစ်ပါတယ်တကားကိုဆွဲဖွင့်ရတဲ့လက်ကင်မှာတော့လက်ဆွဲတည်ရည်အိတ်တခုချိတ်ဆွဲထားပြီးအောက်တက်တဲ့ကျမ်းပြင်ပေါ်၌အရှိတိုင်သားများသုံးတဲ့ဓမြောင်တစ်လက်ကျနေပါတယ်ဓားကတော့အဖိုးတန်မဟုတ်ပဲအပေါ်စားဓားမျိုးသာဖြစ်ပါတယ်ဓားသွားမှာတော့သွေးစာသွေးနာတွေပေကပ်နေတာကိုတွေ့ရပါတယ်စုံတော့ဟာဂျူလီကရှေ့ကိုတိုးသွားပြီးတော့တမြောင်ကိုအထူးသတိထားကင်ပြီးကောက်ယူလိုက်ပါတယ်ဟုတ်ပါတယ်စောစောကရှာမရတဲ့လူသက်လက်နက်ကဒီတမြောင်ပါပဲဟုတ်တယ်မလားဒေါက်တာစုံတော့ဟာဂျူလီကတမြောင်ကိုကြည့်ရင်ပြောတော့ဒေါက်တာကွန်စတန်တိုင်ကလည်းတေးချစွာတမြောင်ကိုစစ်ဆေးကြည့်ရှုပါတယ်မစ္စတာရစ်ချက်ကိုတတ်တဲ့အခါအသုံးပြုခဲ့တဲ့လက်နက်ကဒီတမြောင်အမှန်ပဲဗျတေသူရဲ့ကိုမှတွေ့ရှိရတဲ့ဒဏ်ရာဒဏ်ချက်အလုံးကဒီသားနဲ့ထိုးတာပဲဖြစ်နိုင်တယ်ဆရာဝန်ကဤသို့မှတ်ချက်ချတော့စုံတော့ဟာဂျူလီကဒီလိုမပြောလိုက်စမ်းပါနဲ့ဒေါက်တာရေထို့သူပြောလို့ဒေါက်တာကွန်စတန်တိုင်ကနားမလဲပဲအံ့ဩနေမိပါတယ်ဒ
ီတော့ဆုံတော့ဟာဂျူလီကချက်ချင်းပဲရှင်းပြပါတယ်ဒီအမှုနဲ့ပတ်သက်ပြီးတိုက်ဆိုင်မှုတွေကြောင့်ကျုပ်တို့ခေါင်းရှုပ်နေရတယ်မဟုတ်လားတက်တီရီရဲ့ထက်ချက်အရာမစ္စတာရစ်ချက်ကိုတတ်တဲ့လူကတယောက်မဟုတ်နှစ်ယောက်လို့ယူဆစရာဖြစ်နေတယ်အဲ့ဒီလူနှစ်ယောက်လုံးကဓမြောင်တလက်ထဲနဲ့ထိုးတတ်တာဆိုရင်မလွန်လုံးဘူးလားဗျာဒီလိုလဲတစ်ထစ်ချက်တွက်လို့မရဘူးမစ္စတာဟာဂျူလီဓမြောင်တလက်ထဲနဲ့လူသက်သမားနှစ်ယောက်ကထိုးတတ်တာလို့တိုက်ဆိုင်တာဟုတ်ချင်မှဟုတ်မှာပေါ့ဒီဓမြောင်နွေးတွေကပေါ်လွန်းလို့ဒီအရက်ကဈေးတွေထဲမှာဝယ်ချင်တဲ့တော့ဝယ်လို့ရနိုင်တယ်။အမျိုးစားတူတဲ့ဓမြောင်နှစ်လက်ကောမဖြစ်နိုင်ဘူးလား။ဆရာဝန်ကပြန်ပြောပေးမယ်။စွန်တော့ဟာဂျူလီကအားရသဘောကျဟန်တော့မရှိပေ။ဒေါက်တာပြောတာကမှန်တော့မှန်ပါတယ်။ဒါပေမဲ့ကျုပ်အနေနဲ့တည်ပြီးအားမရမိဘူး။ပြောပြောဆိုဆိုဟာဂျူလီကလက်ဆွဲအိတ်ချိတ်ထားတဲ့တကားလက်ကင်ကိုလှည့်ဖွင့်ကြည့်တော့တကားကဖွင့်မရပေ။ပြီးတော့တကားရဲ့အပေါ်ထိန်သားမှရှိတဲ့ဂလန့်ကိုမြင်လို့လှမ်းပြီးဖြုတ်လို့ဖွင့်ကြည့်ပေမဲ့လည်းတကားကမပွင့်ပဲဖြစ်နေပြန်ပါတယ်။ကျုပ်တို့ကလည်းဟိုဘက်ခံရနေပြီးကလန့်ထိုးပိတ်ခဲ့တယ်လေဗျာမမှတ်မိဘူးလား။ဒေါက်တာကွန်စတန်တိုင်ကထောက်ပြတော့ဟာဂျူလီကမှတ်မိပါတယ်။ထိုးတို့ပြန်ဖြေပါတယ်။ဒါပေမဲ့လည်းသူ့ရဲ့မျက်နှာထားကတစုံတစ်ခုကိုမချိန်နဲ့ဟန်နဲ့မျက်မှောင်ကြုတ်ပြီးစဉ်းစားနေပါတယ်။နားမလည်နိုင်တဲ့ပြဿနာတစ်ခုရဲ့အဖြေကိုစဉ်းစားနေတဲ့ပုံဖြစ်ပါတယ်။မစ္စတာဘူးကသူ့ရဲ့ထင်မြင်ယူဆချက်ကိုပြောပြပါတယ်။ကျုပ်မြင်တော့အချက်လက်ထောက်ထားရစီလျော်ကိုက်နေတယ်လေဗျာလူသက်သမားဟာဒီဘက်ခံကိုကူးပြီးတကားပြန်အပိတ်မှာလက်ဆွဲအိတ်ကိုဆမ်းမိတယ်အဲ့ဒီအချိန်မှာရုတ်တရက်စိတ်ကူးရပြီးဓမြောင်ကိုလက်ဆွဲအိတ်ထဲထည့်ထားပစ်ခဲ့တယ်ဒီအချိန်မှာပဲအခန်းရှင်မစ္စာဗယ်လန့်လို့လာတော့ဒါကိုလူသက်သမားရိတ်မိပြီးကြပြားကြရပြင်စင်းကြံကိုထွက်သွားတာဖြစ်ရမယ်မစ္စတာဘူးပြောတာလည်းဖြစ်နိုင်ပါတယ်ဟာဂျူလီကထိုးသူပြောပေမဲ့တစုံတစ်ခုကိုတော့မချိန်နဲ့တီဟန်မျိုးဖြစ်လျက်ရှိနေပါသေးတယ်ရင်အချက်ကိုတော့မစ္စတာဘူးကသတိပြုမိတဲ့အတွက်ပြောင်းဖွင့်မိဖို့ဆုံးဖြတ်လိုက်ပါတယ်မိတ်ဆွေကြီးဟာဂျူလီခင်ဗျားစိတ်ထဲမှာမကြည်နဲ့တာတစ်ခုခုရှိနေတယ်မဟုတ်လားအဲ့ဒါဘာများလဲပြောပြစမ်းပါဦးဘာလဲမစ္စတာဘူးခင်ဗျားလည်းကြုတ်စင်းစားမိတဲ့အချက်ကိုသတိမပြုမိဘူးလားကိစ္စမရှိပါဘူးလေဒါကအသေးအဖွဲ့ပဲထို့အချိန်မှာအမေရိကန်အမျိုးသမီးကြီးမစ္စဟာဗတ်ကရောက်ရှိလာခဲ့ပါတယ်ဒေါက်တာကွန်စတန်တိုင်ကရုတ်တရက်စိုးရိမ်သွားပါတယ်မစ္စဟာဗတ်သတိမိတ်နေစဉ်ကသူဟာကောင်းစွာဂရုမစိုက်ပဲထားပစ်ခဲ့ခြင်းအတွက်လာရောက်အပြစ်တင်တော့မယ်လို့ထင်နေမိပါတယ်။ဒါပေမဲ့မစ္စဟာဗတ်ကဆရာမုံကိုအပြစ်တင်ရမဟုတ်ပဲအခြားကိစ္စတစ်ခုအတွက်အရေးဆိုရန်ရောက်လာခြင်းဖြစ်နေပါတယ်။ကျမရှင်တို့ရှင်းရှင်းပဲပြောရလိမ့်မယ်။ကျမအနေနဲ့လက်ရှိအခန်းမှာဘယ်နည်းနဲ့မှဆက်မနေနိုင်ဘူး။ကျမတို့ဒေါ်လာငွေ100သိန်းပေးပါမယ်ဆိုရင်တော့မနေနိုင်ဘူးရှင်။ဘာပဲဖြစ်ဖြစ်ကျမကတော့ဒီအခန်းမှာဆက်မနေနိုင်ဘူးနော်။ကျမအဖြစ်ကလည်းစိုးကိုစိုးလှပါတယ်အခုကျမရဲ့သမီးသားဒီအကြောင်းကိုသိရင်တော့လားထို့သူပြောရင်လည်းသူမကငိုကြွေးတော့စွန်တော့ဟာဂျူလီကမျက်နှာထားတည်တည်နဲ့ပြန်ပြောပါတယ်ဒီမှာဗျကျုပ်တို့ရဲ့အစီအစဉ်ကိုခင်ဗျမသိဘဲနဲ့ဇွတ်ပြောမနေနဲ့ခင်ဗျတောင်းဆိုတာနီးလန်းကြပါတယ်ဒါကြောင့်ချက်ချင်းပဲခင်ဗျရဲ့ပစ္စည်းတွေအလုံးအခြားအခန်းတစ်ခန်းကိုပြောင်းပေးမယ်ထို့သူပြောလိုက်ပါတယ်ဒီတော့မှပဲမစ္စဟာဗတ်ကလက်ကင်ပေါ်အဖြစ်မျက်နှာကိုအုပ်ပြီးငုံနေရကနေချက်ချင်းအငူတိတ်ပြီးမော့ကြည့်ပါတယ်ဒီလိုဆိုရင်တော်သေးတာပေါ့ရှင်တခြားခန်းပြောင်းပြီးမယ်လို့ရှင်တို့ပြောတယ်အခန်းလို့ရလို့ကရှိရောရှိရလားသူမရဲ့စကားအစုံမှာမစ္စတာဘူးကဝင်ပြီးအပြေပေးပါတယ်ဒါတော့မပူပါနဲ့မစ္စဟာဗတ်ဒီအတွဲမှာအခန်းလို့မရှိပေမဲ့ဘဲဂရီမျိုးကချိတ်ဆွဲလာတဲ့နောက်တွဲတွဲကိုခင်ဗျားကိုပြောင်းပေးမယ်ကောင်းပါလေရှင်ကျေးဇူးပါပဲရှင်တို့ပဲစဉ်းစားကြည့်လေလူတွေအလောင်းကြီးရှိတဲ့အခန်းနဲ့ကက်ရက်အခန်းမှာဆက်ပြီးနေရရင်ကျမဖြစ်ယူသွားလိမ့်မယ်။ဤတွင်မစ္စတာဘူးကတွဲဆောင်မစ်ချယ်အားလှမ်းអော်ပြီးအမိန့်ပေးပါတယ်။ဟေးမစ်ချယ်ဟောဒီကမစ္စဟာဗတ်ရဲ့ပစ္စည်းတွေကိုဘဲဂရီမျိုးကချိတ်လာတဲ့တွဲကအခန်းလွတ်တစ်ခန်းကိုချက်ချင်းပို့စမ်း။ကောင်းပါပြီဗျ။ဟိုတွဲမှာအခန်းလွတ်တွေရှိတယ်။ဒီတွဲကအခန်းနေရာမျိုးဆိုရင်အခန်းနံပါတ်3ကအားတယ်ဗျ။ဟေးနံပါတ်3မလုံနဲ့ကွာ။ဒီအမကြီးဖို့တခြားနံပါတ်နဲ့အခန်းတစ်ခန်းပေးရင်ကောင်းမယ်ထင်တယ်။ဥပမာအခန်းနံပါတ်7ဆိုရင်မအားဘူးလားဟာဂျူလီကထိုးသွင်းဝင်ပြောပါတယ်ရပါတယ်ခင်ဗျအခန်းနံပါတ်7အားပါတယ်ဤတွင်မစ္စဟာဗတ်ကစုံတော့ဟာဂျူလီအားကျေးဇူးတင်ဟန်နဲ့ကြည့်ပြီးတော့ရှင်တို့အခုလိုကိုချင်းစာနာစိတ်ရှိတာကျွန်မကျေးဇူးမမေ့ပါဘူးရှင်ထိုးခဲ့သူပြောပါတယ်ဟာဂျူလီကလည်းပြုံးပြီးပြန်ပြောပါတယ်ကိစ္စမရှိပါဘူးကျုပ်တို့နားလေပါတယ်ဒါတွေမကသေးဘူးခင်ဗျရဲ့အခန်းသစ်ကိုကျုပ်တို့ကိုယ်တိုင်လိုက်ပို့ပေးမယ်ပြောပြောဆိုဆိုနဲ့မစ္စတာဘူးနဲ့ကွန်စတန်တိုင်တို့ကိုပါခေါ်ပြီးသုံးယောက်သားမစ္စဟာဗတ်ရဲ့အခန်းသစ်ပြောင်းရာကိုလိုက်ပို့ကြပါတယ်။အမျိုးသမီးကြီးလည်းအခန်းသစ်ကိုကြည့်ပြီးကြည်နဲ့သဘောကျသွားပါတယ်။ဒီအခန်းကကောင်းသားပဲရှင်။
ကျေးဇူးပါပဲဟုတ်ပါတယ်ခင်ဗျားနဲ့ဒီအခန်းကတင့်တော်ပါတယ်တခုရှိတာကလေဒီအခန်းဟာကျမရဲ့အခန်းဟောင်းနဲ့ဆိုင်ရင်တခြားဘက်ကိုမျက်နှာမူထားတယ်ဒါကလည်းအရေးမကြီးပါဘူးကျမကယထားစီးရင်ဆက်ကောင်းဘက်မျက်နှာမူတဲ့အခန်းမှာစီးကျင်တယ်လို့ပြောလို့ရှိတယ်ဒီတော့ကျမသမီးကဘာပြောတယ်မှန်လဲမမီရဲ့မထူးပါဘူးတဲ့ဆက်ကောင်းဘက်မျက်နှာမူတဲ့အခန်းယူထားပေမဲ့ခရီးရှည်သွားတဲ့အခါမျိုးကြတော့လမ်းခုလက်မှာခေါင်းတွဲရယထားနောက်မီဘက်ကဆွဲသွားတက်လို့မမီခန်းပြောင်းပြန်ဖြစ်နေမှာပဲတဲ့သူပြောတာလည်းဟုတ်တာပါရှင်ဘာပဲဖြစ်ဖြစ်လေဒီအခန်းကိုပြောင်းရတာခင်ဗျားကြည်နဲ့တယ်မဟုတ်လားဒါတော့ရန်ထုံးပြေးဝန်တာတယ်လို့မဆိုနိုင်ဘူးရှင်အခုဒီအမြန်အထားကြီးကမိုးပွင့်တွေပိတ်ကျနေလို့ရက်နေရတာဘသူကားမှဘာမှမလုပ်ကြဘူးကျမခရီးဆက်ရမယ်တင်ပေါ်ကမနဲ့ဖြန်ဆိုရင်ထွက်တော့မှာဒီလိုရှိတယ်မစ္စဟာဖတ်ဒီယထားပေါ်ကခရီးတွေဒီအားလုံးကခင်ဗျားလိုပဲယထားရက်နေရတာကိုစိတ်ညစ်နေတာကြီးပဲမစ္စတာဘူးကဝင်ပြောပေးမယ်မစ္စဟာဗတ်ကတော့အလျှော့မပေးပေးရှင်ပြောတာလည်းမှန်ပါတယ်ဒါပေမဲ့တခြားခီးတဲ့ဒီအဖို့လူသက်သမားကသူတို့အခန်းဖျက်ပြီးတော့ထွက်သွားတာမဟုတ်ဘူးလေစုံတော့ဟာဂျူလီကထိုစကားကိုအခြေပြုပြီးတော့ရုတ်တရက်မေးခွန်းတစ်ခုပြောပါတယ်စကားဆက်လို့ပြောအောင်မယ်ကျုပ်အခုချိန်ထိနားမလည်နိုင်တာကတေးသူမစ္စတာရစ်ချတ်အခန်းဘက်ကူးတဲ့တကားကိုခင်မရဲ့အခန်းဘက်ကဂလန်ထူပိတ်ထားတယ်လို့ခင်မကိုယ်တိုင်ပြောခဲ့တယ်ဒီလိုဆိုရင်လူသက်သမားကဘယ်လိုလုပ်ပြီးတော့ခင်ဗျားအခန့်ဘက်ကိုကူးဝင်လာနိုင်မလဲခင်ဗျားအခန့်ဘက်ကဂလန်ထိုးပိတ်ထားတယ်ဆိုတာတေရောတေချာရဲ့လားဩကျမမျက်စိရှိမှဆွီဒင်အမျိုးသမီးကတကားကိုပိတ်ထားမထားသွားကြည့်တာမဲရှင်တေချာပြန်ပြီးစဉ်းစားအောင်လေခင်ဗျားအိတ်စင်ပေါ်မှာလှဲအိတ်နေတယ်လို့ဆိုတယ်မဟုတ်လားဒီတော့တစ်ဖက်ကန်းကူးတဲ့တကားတကယ်ပိတ်ထားရဲ့လားဆိုတာခင်ဗျားကိုယ်တိုင်တော့ဘယ်မြင်နိုင်မလဲမဟုတ်ဘူးလားဟာဂျူလီကထိုးသူထပ်ဆင့်မိလိုက်ပါတယ်ဟုတ်ပါတယ်မမြင်နိုင်တာကကျမရဲ့လက်ဆွဲအိတ်ကိုတကားလက်ကင်မှာချိန်ထားလို့ပဲလက်ဆွဲအိတ်ဆိုလို့ကျမတော့အိတ်အစ်စ်တလုံးထပ်ဝယ်ရတော့မယ်ဟာဂျူလီကမိသူ့အမှပြန်မပြောဘဲမစ္စဟာဗတ်ရဲ့လက်ဆွဲအိတ်ကိုယူပြီးတော့အခန်းကူတကားလက်ကင်မှာပြန်၍ချိန်ထားလိုက်ပါတယ်မှန်နေဗျခင်ဗျားရဲ့လက်ဆွဲအိတ်ကိုအခုလိုချိန်ဆွဲထားရင်တော့အခန်းကူတကားတကယ်ပိတ်ထားရဲ့လားဆိုတာမမြင်နိုင်ဘူးခင်ဗျားကလှဲအိတ်နေတာဆိုတော့ပို့လို့တော့မမြင်နိုင်ဘူးပြီးတော့ဆွီဒင်အမျိုးသမီးဂရီတာအိုဆင်ကခင်ဗျားလှဲနေတဲ့နေရာနဲ့အခန်းကူးတကားချားမှာရက်နေတဲ့အတွက်ခင်ဗျားအနေနဲ့ဘလို့မှမမြင်နိုင်ဘူးဟုတ်တယ်မလားဟုတ်ပါတယ်ရှင်နောက်တစ်ခုပြောချင်တာကဆွီဒင်အမျိုးသမီးကိုရိုင်ကလည်းမှားချင်မှားနိုင်နေဆိုတဲ့အချက်ပဲသူကတကားလက်ကင်ကိုကင်ဆွဲကြည့်ပြီးတော့ဟိုဘက်ခန်းကပိတ်ထားလီတော့ကဖွင့်မရတာနဲ့ပဲဒီဘက်ကချက်ချထားပါတယ်လို့ခင်ဗျားကပြောတာလည်းဖြစ်နိုင်တယ်သူကချက်ကိုတေချာကြည့်ချင်မှလည်းကြည့်ပါလေဩဟုတ်သားပဲဒီလိုဆိုရင်တော့ဒီမိန်းမတော်တော်ညံတုံးတယ်လို့ဆိုရမှာပဲရှင်။တားထက်ဗျာ။စကားမဆက်ခင်ဗျာဆာဗန်နာကိုတွားခဲ့တော့ကဒီခီးစင်းတိုင်းပဲတွားခဲ့တာလား။မဟုတ်ဘူးရှင်။ကျမကအစ္စတန်ဘူကိုတင်မောနဲ့ပထမတွားတယ်။ကျမသမီးရဲ့မိတ်ဆွေမစ္စတာဂျွန်ဆင်ကမြို့ကိုလိုက်ပြပါတယ်။အဲ့ဒီမြို့ကလည်းစိတ်ပျက်စရာကြီးပါရှင်။ပြီးတော့မှသူကပဲကျမကိုဆာဗန်နာတွားတဲ့ပြင်သစ်တင်မောတစင်ပေါ်တင်ပေးလိုက်တယ်။ကျမသမီးပြောတော့ကဒီအမြန်ထားစီးရတာတိတ်ကောင်းမှာပါလို့ဆိုတယ်။ခုတော့လည်းကြည်စမ်းပါအောင်ရှင်။ပြောရင်လည်းမစ္စဟာဗတ်ကမျက်ရည်လည်လာပြန်တဲ့အတွက်ဟာဂျူလီကနှစ်သိမ့်အားပေးရပြန်ပါတယ်။ခင်ဗျားကတုံ့လှုပ်ချောက်ချာပြီးတော့စိတ်တိခိုက်နေတာပဲ။စိတ်ကိုအေးအေးထားစမ်းပါ။နေသားထိုင်သာရှိသွားအောင်လေခင်ဗျားအတွက်ကော်ဖီနဲ့ဘစ်ကွတ်မှာပေးမယ်။အားရှိအောင်စားလိုက်ပေါ့။တခုတော့ခွင့်တောင်းမရစေ။ခင်ဗျားရဲ့ပစ္စည်းတွေအားလုံးကိုရှာဖွေကြည့်ရှုခွင့်ပေးစေချင်တယ်။ဘာလို့ကိုရှာကြည့်မှလဲရှင်။ဒါကဒီလိုရှိတယ်ဗျ။ကျုပ်တို့ကခရီးသည်တွေအားလုံးရဲ့ပစ္စည်းတွေကိုရှာဖွေဖို့အစီအစဉ်ရှိတယ်။မမျော်လင့်မဲ့တက်တည်ကံပစ္စည်းတွေ့လို့တွေ့냐ပေါ့စောစောကပဲခင်ဗျားရဲ့လက်ကင်အိတ်ထဲတမြောင်ရောက်နေတယ်မဟုတ်လားဒါလို့ဆိုရင်ရှာပါရှင်နောက်ထပ်ကျမအနေနဲ့ထိတ်လန့်တုန်လှုပ်เสียမကြုံကျင်တော့ဘူးမစ္စဟာဗတ်ကသဘောပေါက်တဲ့အတွက်စုံတော့ဟာဂျူလီနဲ့မစ္စတာဘူတိုဟာသူမရဲ့အဝတ်အစားတိတ္တာအစရှိတာတွေကိုရှာဖွေကြပါတယ်ဒါပေမဲ့လည်းတာမန်အဝတ်အစားနဲ့လူသုံးပစ္စည်းများသာတွေ့ပြီးအမှုနဲ့သက်ဆိုင်တဲ့ပစ္စည်းဆိုလို့ဘာမှမတွေ့ရပါဘူးခရီးသည်တွေရဲ့ပစ္စည်းရှာဖွေတော့အခုအရင်ဆုံးမစ္စဟာဗတ်ရဲ့ပစ္စည်းကိုရှာတယ်။ဘာမှတော့မတွေ့ရဘူး။သူပြီးတော့ဘသူပစ္စည်းကိုရှာရင်ကောင်းမလဲ။မစ္စတာဘူးကမေးတော့စုံတော့ဟာဂျူလီကသူ့ရဲ့စိတ်ကူးကိုပြောပြပါတယ်။ကျုပ်တို့အခန်းလေးကိုအစဉ်အတိုင်းရှာကြည့်သွားရင်ကောင်းမယ်။ဒီတော့ပထမဆုံးမစ္စတာဟတ်မန်ရဲ့အခန်းနံပါတ်16ကစရအောင်။မိနစ်နည်းငယ်အတွင်းမှာဟတ်မန်ဆိုသူရဲ့အခန်းကိုတွားကြပြီးထိုလူကဆေးပြင်းလေးတောက်နေရကနေထလို့ခရီးဥချိုပြုတ်ပါတယ်။လူကြီးမင်းတို့ကြွပါဗျ။ကျွန်တော်အခန်းအကျင်းတော့လူအလုံးတစ်ပြိုင်တည်းဝင်မှုစမ်းပါမလားတော့မပြောတတ်ဘူးမစ္စတာဘူးကသူတို့လာရောက်ရခြင်းအကြောင်းကိုရှင်းပြတော့
Hartman sudu ga na le tbo paw han ne kaung nyai pya ba de. Da ro chano wa okay ba be. Aku lo khyi de di a long ye pisi yo sha phwe ji bu. So so wa ba cha ma lou ba le lo chano sin sa ni mi de. Haw di ma chano ye taw de. Chano ko ga ain ni baung mi ait de ko ba sha ji chin yin le chano wa kan ka sia ma shi bu no. Pyo pyo su su ne Hartman ga tu ye tit da ri ye taw dwe ko hlan pi ba de. Hey Miche, la san. Mr. Booth ga twe saung ko hlan kho ba de.တွဲဆောင်မိချေကလင်းမြန်တွက်လက်စွာနဲ့လက်ဆွဲအိတ်နှလုံးကိုယူချပြီးတဲ့နောက်တော့ပြင်ဖွင့်လိုက်ပါတယ်။ဟတ်မန်ရဲ့လက်ဆွဲအိတ်နှလုံးကိုအားလုံးကရှာဖွေကြည့်တော့အမှုနဲ့ပတ်သက်တဲ့ပစ္စည်းတစ်စုံတစ်ရာမှမတွေ့ရတဲ့အတွက်ရှာဖွေရေးကိစ္စကလင်းမြန်စွာပြီးဆုံးသွားပါတယ်။မစ္စတာဟတ်မန်ရဲ့လက်ဆွဲအိတ်များကိုပြန်ပိတ်ပြီးမူလနေရာမှာပြန်ထားပြီးတဲ့နောက်မှာဟာဂျူလီတို့လူစုလည်းဟတ်မန်ကိုနှုတ်ဆက်ပြီးနောက်တစ်ခန်းကူးသွားကြပါတယ်။ထိုအခန်းကတော့ဘူမှုကြီးအဘူနော့ရဲ့အခန်းဖြစ်ပါတယ်။ပုံမှုကြီးကအခန်းထဲမှာစီးတံတောင်းရင်းမဂ္ဂဇင်းစာအုပ်တစ်အုပ်ဖတ်နေပါတယ်။စုံတော့ဟာဂျူလီကလာရောက်ရခြင်းအကြောင်းကိုရှင်းပြတော့ပုံမှုကြီးကလည်းလုံးဝကန့်ကွက်ခြင်းမပြုဘဲသူ့ရဲ့ပစ္စည်းများကိုရှာခွေပင့်ပြုပါတယ်။ပစ္စည်းတွေကတော့တရေတစ်တာကြီးနှလုံးဖြစ်ပါတယ်။ရဲ့ပစ္စည်းတွေကတော့ဒါပဲဗျ။ချန်နာရီတို့ကျုပ်ကတင်းမောင်းနဲ့တင်ပြီးအင်္ဂလန်ပို့လိုက်ပြီ။ပုံမှုကြီးကထိုးသို့ရှင်းပြပါတယ်။တရေတစ်တာနှလုံးကိုဖွင့်ကြည့်တော့အမှုနဲ့ပတ်သက်တဲ့အထောက်အထားဆိုပြီးဘာမှမတွေ့ရပါဘူး။ဒါပေမဲ့စုံတော့ဟာဂျူလီကစေးတံမှာစေးချေချစ်ထုတ်တဲ့တန်ချောင်းငယ်လိုကိရိယာအချို့ကိုစိတ်ဝင်စားမိတဲ့အတွက်ဘုံမှုကြီးအားလှမ်းမေးကြည့်ပါတယ်။ခင်ဗျားရဲ့စေးတံကစေးချေထုတ်ရင်ဒီကိရိယာမျိုးတွေပဲသုံးလား။ဟုတ်ပါတယ်။ရနိုင်ရင်တော့ကျုပ်ကဒီမျိုးစားပဲဝယ်သုံးလေးရှိတယ်။ဩဟုတ်လား။စုံတော့ဟာဂျူလီကကျေနပ်ဟန်ဖြင့်ကောင်းညှိလိုက်ပါတယ်။ဘုံမှုကြီးရဲ့တရေတစ်တာထဲမှာတွေ့ရတဲ့စေးတံစေးချေထုတ်တဲ့ကိရိယာငယ်တွေဟာတေသူရစ်ချက်ရဲ့အခန်းမှာတွေ့ရှိရတဲ့ကိရိယာမျိုးနဲ့တထေရဲတူနေပါတယ်ထိုအကြောင်းကိုဒေါက်တာကွန်စတန်တိုင်ကလည်းသတိပြုမိပြီးတော့ဘုံမှုကြီးရဲ့အခန်းအပြင်ဇင်းညံကိုရောက်တာနဲ့စုံတော့ဟာဂျူလီကိုပြောပါတယ်ဒီတော့စုံတော့ဟာဂျူလီကလည်းကွန်စတန်တိုင်ကိုပြန်ပြီးပြောပါတယ်တဲလွန်စားတစ်ခုဖြစ်တဲ့ပစ္စည်းနဲ့တထေရဲတူတဲ့နောက်ထပ်ပစ္စည်းတစ်မျိုးတွေ့ရုံနဲ့ကျုပ်တို့အပြေမှန်ရပြီလို့မဆိုနိုင်ဘူးဗျကွန်စတန်တိုင်ရဲ့ဒီလိုပြောပြီးတော့နောက်တစ်ခန်းကိုကူးသွားကြတော့အခန်းတကပိတ်ထားတာကိုတွေ့ရပါတယ်ထိုအခန်းဟာမင်းသမီးကြီးဒရာဂိုမီယော့ရဲ့အခန်းဖြစ်ပါတယ်တကားကိုခောက်လိုက်တော့အတွင်းကနေမင်းသမီးကြီးရဲ့အတန်နဲ့ဝင်ခဲ့ပါတကားစီထားပါတယ်ထို့သူပြန်ပြောတော့တကားကိုဆွဲဖွင့်ပြီးဝင်လိုက်ကြပါတယ်မစ္စတာဘူးကရှေ့ဆောင်ပြီးမိမိတို့လာရောက်ရခြင်းကိစ္စကိုယဉ်ကျေးသိမ့်ပြီးစွာရှင်းပြပါတယ်မင်းသမီးကြီးလည်းတေချာစွာနားထောင်ပြီးတဲ့နောက်တော့လိုအပ်ရင်လည်းလှုပ်ကြပါရှင်ကျမရဲ့တစ်တာတော်တွေအားလုံးအိမ်ပေါ်အမျိုးသမီးစီမှာရှိတယ်သူကရှင်တို့ကိုကူညီပါလိမ့်မယ်ထို့သူပြောပါတယ်အိမ်မော်မင်းကလေးကအမြဲတမ်းခမည်းရဲ့တော့တွေကိုကင်ထားလားစုံတော့ဟာဂျူလီကမေးခွန်းထုတ်လိုက်ပါတယ်ဟုတ်တယ်ရှင်ဒါဖြင့်ဒီအထားဟာနေဆက်တစ်ခုညဘက်ကြီးရောက်နေလို့အကောက်ခွန်အရာရှိတွေကမင်းသမီးကြီးရဲ့တစ်တာကိုဖြန့်ကြည့်နေတယ်ဆိုရင်ဘယ်လိုလုပ်မလဲဒါမျိုးကတော့ကြုံရခဲ့ပါတယ်တကယ်လို့ရှာဖွေခြင်းနဲ့ဆိုရင်လဲအိမ်ပေါ်အမျိုးသမီးကိုခေါ်ပေးဖို့တွဲဆောင်ပြောလိုက်ရုံပေါ့ဒီလိုဆိုတော့မင်းသမီးကြီးအနေနဲ့အိမ်ပေါ်အမျိုးသမီးကိုလုံးဝယုံကြည်စိတ်ချတယ်ဆိုပါတော့ကျမကကိုမယုံကြည်ရဘူးလို့ထင်တဲ့လူဆိုရင်လုံးဝငှားမသုံးဘူးရှင်။မင်းသမီးကြီးကလေတံခတ်အေးအေးနဲ့ပြန်ပြောပါတယ်။ဟုတ်ကဲ့ပါသဘောပေါက်ပါပြီ။ခုခေတ်မှာတကယ်ယုံကြည်စိတ်ချရတဲ့လူဆိုတာအရန်တန်ဖိုးရှိပါတယ်။ရိုးရိုးအားအားနဲ့အနေအေးတတ်တဲ့အမျိုးသမီးတယောက်ကိုငှားတာ။ငယ်ငယ်ချောချောခေတ်ဆန်ဆန်ကလေးမမျိုးငှားတာထက်ပိုပြီးကောင်းတယ်။ဟာဂျူလီကဒီလိုပြောတော့မင်းသမီးကြီးကမျက်နှာထားတည်တည်နဲ့ပြန်ကြည့်ပါတယ်။ရှင်ကဘာဆိုလိုတာလဲ။ပါရလို့မဟုတ်ပါဘူးဗျရှင်းရှင်းပြောစမ်းပါရှင်ကကျမအနေနဲ့ဖြက်လက်တွက်လက်တဲ့ပြင်သစ်သူမိန်ကလေးတယောက်ကိုငှားသုံးသင့်တယ်လို့ဆိုလိုတာမဟုတ်လားအော်အဲ့ဒီလိုဆိုရင်ပူပြီးများသဘာဝကျမလားလို့လေထိုစကားကိုမင်းသမီးကြီးကသဘောမတူဟန်နဲ့ခေါင်းခါပါတယ်ကျမရဲ့အိမ်ပေါ်အမျိုးသမီးရှမစ်ကကျမပေါ်အလွန်သစ္စာရှိတယ်ရှင်ကို့ပေါ်သစ္စာရှိပြီးတော့ယုံကြည်စိတ်ချရတာမျိုးဟာငွေနဲ့တန်ဖိုးဖြက်လို့မရဘူးအော်ဟုတ်လားဒါပေမဲ့ကျမကအမေရိကန်ပြည်မှာပြန်မေးဆွဲအသက်ခံရတဲ့ကလေးရဲ့မိခင်ဆူနီယာအမ်စထရောင်းကိုအလွန်ချစ်ခဲ့တယ်။ဒါလို့ဆိုတော့ကလေးကိုရက်ဆက်ရုပ်မာစွာတပ်ပစ်ခဲ့တဲ့လူသက်သမားကက်ဆက်တီကိုကျမကိုယ်တိုင်ပြန်ကလေးစားချီပြီးတပ်ပစ်မယ်လို့ရှင်းမထင်မိဘူးလား။စုံတော့ဟာဂျူလီကဘာမှပြန်မပြောဘဲစစ်စိတ်နေပြီးနားထောင်နေရင်မင်းသမီးကြီးဟာအားမလို့အာမရဖြစ်လာပုံရပါတယ်။ဘလို့လဲ။ရှင်ကဘာတစ်ခုမှလည်းပြန်မပြောပါလား။ရှင်ကဘာတွေများစဉ်းစားနေလို့လဲ။ဒီတော့မှစုံတော့ဟာဂျူလီကကျွန်တော်စဉ်းစားမိတာကမင်းသမီးကြီးရဲ့အင်အားကစိတ်တက်မှရှိတယ်လက်မှမဟုတ်ဘူးဆိုတဲ့အချက်ပဲ
ထို့သို့ပြန်ပြောပါတယ်မင်းသမီးကြီးကသူမရဲ့ကြုံလှည်တဲ့လက်မောင်းတွေကိုငုံကြည့်ပြီးတော့မှမှန်တယ်ရှင်ကျမရဲ့လက်မောင်းတွေကခွန်အားမရှိပါဘူးအဲ့ဒီအတွက်ကျမကဝမ်းနေရမလားဝမ်းသာရမလားဆိုတာလည်းမပြောတတ်ဘူးထို့သို့ပြောပြောဆိုဆိုအခန်းတွင်းကိုရုတ်တရက်ပြန်ဝင်သွားခဲ့ပါတယ်အခန်းတွင်းမှာတော့ရှမစ်အမိရှိတဲ့အိမ်ဘော်အမျိုးသမီးကအဖို့အစားတစ်တာများကိုရှာဖွေပြီးစီလို့ပြန်လဲသိမ်းဆည်းနေပြီဖြစ်ပါတယ်မစ္စတာဘူတ်ကယခုလိုရှာဖွေရခြင်းအတွက်ထပ်မံတောင်းပန်စကားပြောတာကိုမင်းသမီးကြီးကလက်ကပြရင်းနဲ့တောင်းပန်မှုမလုပ်ဘူးရှင်လူတက်မှုတစ်ခုဖြစ်လာမှာတော့တာဝန်ဘုရားအရာလုပ်เสียရှိတာတွေကိုလုပ်ရမှာပဲမင်းသမီးကြီးကအလွန်အမဲရည်မွန်ပါပြီတဲ့ကဲကျွန်တော်တို့ခွင့်ပြုပါအောင်မစ္စတာဘူတ်ကလေးစားစွာနှုတ်ဆက်ပြီးနောက်အားလုံးအခန်းပြင်ကိုထွက်လာကြပါတယ်ထိုအခန်းနဲ့ကဲ့ရဲ့နောက်နှစ်ခန်းစလုံးမှာတကားပိတ်ထားပါတယ်။မစ္စတာဘူကထိုအခန်းနေရဲ့နံပါတ်ကိုကြည့်ပြီးစိတ်ညစ်ဟန်နဲ့ခေါင်းကုပ်လိုက်ပါတယ်။ဖြစ်တာပဲဗျာ။ဒီအခန်းအလူတွေကတန်တမန် passport ကင်ထားတော့သူတို့ရဲ့ပစ္စည်းတွေကိုရှာဖွေခွင့်မရှိဘူး။ကျုပ်တို့အနေနဲ့ဝင်ရှာဖို့မလွယ်ဘူး။မစ္စတာဘူကထိုသို့ညှဉ်းညူသလိုပြောပေမဲ့လည်းစုံတော့ဟာဂျူလီကစိုးရင်ကြောက်ကြပုံမပေါ်ပေ။မိတ်ဆွေကြီးပြောတာအကောက်ခွန်ဌာနကရှာဖွေတာကိုကင်းလွန်ခွင့်ရတာမှန်တယ်။ဒါပေမဲ့အခုလိုလူတက်မှုဖြစ်နေတဲ့အခါမျိုးမှာတော့တန်တမန်အခွင့်အရေးနဲ့အကာအကွယ်ယူလို့မရဘူးဗျ။ဟုတ်တော့ဟုတ်ပါတယ်မစ္စတာဟာဂျူလီ။လူတက်မှုဆိုတော့အခြေအနေကတမျိုးပေါ့လေ။ဘာပဲဖြစ်ဖြစ်ကျုပ်တို့အနေနဲ့ဒီပုံကိုယ်တွေစိတ်နှောက်ရှက်ဖြစ်ပြီးပြဿနာပေါ်မှာအောင်တော့မလိုလားဘူးဗျ။မစ္စတာဘူကစိတ်ပြတ်ဟန်နဲ့ထပ်ပြီးပြောတော့ဟာဂျူလီကနှစ်သိမ့်စကားပြောရပြန်ပါတယ်။စိတ်မပြတ်ပါနဲ့မိတ်ဆွေကြီးရဲ့ဒီအခန်းကမျိုးစားဇနီးမောင်နှံကအကျိုးနဲ့အကြောင်းနဲ့ပြောရင်ရပါလိမ့်မယ်။စောစောကကျုပ်တို့တွေ့ခဲ့ရတဲ့ရုရှားမင်းသမီးကြီးကိုပဲကြည့်ပါလား။အေးဗျဒါတော့ဟုတ်တယ်။မင်းသမီးကြီးကတော်တော်သဘောကောင်းပါတယ်။အခုဒီမျိုးစားကလူတစ်မျိုးဗျ။စောစောကမိတ်ဆွေကြီးကသူစနီးမျိုးစားကတော့ခေါ်တွေ့ပြီးစစ်ချက်ယူမှဖြစ်မယ်လို့ပြောတော့ဒီမျိုးစားမင်းကတည်ပြီးသဘောမကျဘူး။အခုတခါသူတို့ပစ္စည်းတွေရှာဖွေကြည့်မယ်ဆိုရင်ပြဿနာတစ်မျိုးဖြစ်လာဦးမယ်ထင်တယ်။သူတို့ရဲ့ပစ္စည်းတွေကိုမရှာဘဲနေလို့မဖြစ်ဘူးလား။တကယ်ဆိုတော့လေသူတို့ဇနီးမောင်နှံကလူတက်မှုနဲ့ပတ်သက်เสียအကြောင်းမရှိဘူးမဟုတ်လားဗျ။ဒါတော့ကျုပ်သဘောမတူနိုင်ဘူးမစ္စတာဘူ။ခင်ဗျစိတ်အေးနေစမ်းပါ။မျိုးစားမင်းကရေလည်အောင်ပြောရင်ရမယ်လို့ကျုပ်ယုံကြည်တယ်။ဘလို့ပဲဖြစ်ဖြစ်ကျုပ်တို့စူးစမ်းကြည့်တာမမားနိုင်ဘူး။ပြောပြောဆိုဆိုစုံတော့ဟာဂျူလီကအခန်းနံပါတ်73ရဲ့တကားကိုခောက်လိုက်ပါတယ်။ချက်ချင်းလိုပဲအတွင်းဘက်ကနေဝင်ခဲ့ပါလို့လှမ်းပြောတဲ့ကြားရတဲ့အတွက်စုံတော့ဟာဂျူလီတို့လူစုလေတကားကိုဖွင့်ပြီးဝင်လိုက်ကြပါတယ်။မျိုးစားအွန်ဒရီနျူကအခန်းတောက်တနေရာမှာထိုင်ပြီးတော့သတင်းစာဖတ်နေပြီးသူ့ရဲ့ဇနီးမျိုးစားကတော်ကမျက်နှာချင်းဆိုင်ဘက်မှာရှိတဲ့ပတင်းပေါက်အနီးမှာထိုင်နေပါတယ်။သူမရဲ့ဥကောင်းနောက်မှာလည်းခေါင်းအုံးတစ်လုံးထားပြီးတော့မိလို့အိတ်နေဟန်တူပါတယ်။စုံတော့ဟာဂျူလီကစကားဆလိုက်ပါတယ်။မျိုးစားမင်းခင်ဗျာကျုပ်တို့တွေအခုလိုဝင်လာပြီးတော့အနှောက်ယှက်ပေးရတာကိုတောင်းပန်ပါတယ်။ကျုပ်တို့ကတာဝန်ဘုတရားအရာဒီယထာဘော်ကခရီးသည်တွေအားလုံးရဲ့ပစ္စည်းတွေကိုလိုက်ပြီးရှာဖွေနေကြပါတယ်။ဒါကလေလို့ယူလို့စင်တခုပါဒါပေမဲ့မလုပ်လို့တော့မဖြစ်ဘူးဟောဒီကကျုပ်ရဲ့မိတ်ဆွေကြီးမစ္စတာဘူကတော့ခင်ဗျားတို့မှာတန်တမန် passport ရှိတာကြောင့်ပစ္စည်းရှာဖွေတာကိုတန်တမန်အခွင့်အရေးအရကန့်ကွက်တားမြစ်နိုင်တယ်လို့ကျွန်တော်ကပြောတယ်မျိုးစားအွန်ဒရီညိုကထိုစကားကိုခိတ္တမြစဉ်းစားပြီးတဲ့နောက်မှာစိတ်ပိုင်းဖြတ်လိုက်ဟန်နဲ့စုံတော့ဟာဂျူလီကိုပြန်ပြောပါတယ်အခုလို့ခင်ဗျားတို့ရှင်းပြတာကိုကျေးဇူးတင်တယ်ဒါပေမဲ့အခုအချိန်ဒီမှာကျုပ်ကတန်တမန်အခွင့်အရေးကိုမတောင်းချင်ပါဘူးကျုပ်တို့ပစ္စည်းတွေကိုလည်းတခြားခရီးသည်များနီးတူရှာဖွေကြည့်ရှုစီခြင်းနဲ့ပြောရင်းနဲ့သူ့ရဲ့ဇနီးဘက်ကိုလှည့်ပြီးတော့ Hey Elena မင်းအနေနဲ့ရောကန့်ကွက်စရာမရှိဘူးမဟုတ်လားထို့သို့မေးလိုက်ပါတယ်ဇနီးဖြစ်သူကလည်းကန့်ကွက်စရာမရှိပါဘူးရှင်ထို့သို့တွက်လက်စွာပြန်ပြောလိုက်ပြီးတဲ့နောက်တော့ဟာဂျူလီတို့လူစုလည်းမျိုးစားဇနီးမောင်နှံရဲ့ပစ္စည်းများကိုစတင်ရှာဖွေကြပါတယ်ဟာဂျူလီဟာမျက်နှာပူသလိုအားနာသလိုဖြစ်နေလျက်နဲ့ပစ္စည်းများရှာဖွေနေရကနေအရေးမကြီးတဲ့ဇာတ်တွေကိုလှမ်းပြောနေပါတယ်။ဟောဒီမှာမျိုးစားကတော်ရဲ့တရေတစ်တာတွေကဒစိတ်တစ်ခုကရေတွေဆိုလို့ပါလား။ပြောပြောဆိုဆိုစုံတော့ဟာဂျူလီကလက်ဆွဲအိတ်ငယ်တစ်ခုကိုဆွဲထုတ်ယူပြပါတယ်။လက်ဆွဲအိတ်ငယ်မှာနာမည်အတိုကောက်ရေးထိုးထားပါတယ်။မျိုးစားကတော်အမျိုးသမီးကတော့လုံးဝစိတ်ဝင်စားဟန်မတူပဲလှည့်ပြပင်မကြည့်ပေ။စုံတော့ဟာဂျူလီတို့လည်းသူမရဲ့တီးတန့်အခန်းဖြစ်တဲ့ကက်လျက်အခန်းကိုဆက်လက်ပြီးတော့ရှာဖွေကြပြန်ပါတယ်။ဘာမှအတူတူကြချာမတွေ့ရတာမို့မျိုးစားဇနီးမောင်နှံကိုကျေးဇူးတင်ကြောင်းပြောပြီးယဉ်ကျေးစွာနှုတ်ဆက်လို့ပြန်ထွက်ခဲ့ကြပါတယ်။ဆက်လက်ပြီးတော့ရှာဖွေကြရမယ့်အခန်းတွေကတော့အမေရိကန်အမျိုးသမီးမစ္စဟာဗတ်ရဲ့အခန်း၊တေသူရစ်ချတ်ရဲ့အခန်းနဲ့စုံတော့ဟာဂျူလီတို့ရဲ့အခန်းများဖြစ်ပါတယ်။
Di nao to dutiya ran akhan mya si ko yauk la ja ba de. Dutiya ran ma prathama song win sha ja de akhan ga ro swi ne amyo tami ne mary ro akhan phit ba de. Mary ga mi do ma gyu ma sai de lo khat ti ti kha ei ei ni bin me le swi ne amyo tami ga ro sait nao she phit de lo amu ya myo phit lo ni ba de. Song nao ha julie ga swi ne amyo tami a saka sa pyo ba de. Chauk do a pisi ri ko khat myan myan pi yaung sha ba me.ရှာပြီးရင်ဟိုအမေရိကန်အမျိုးသမီးကြီးဘလို့နေသေးလဲဆိုတာသွားကြည့်ရမယ်။သူ့ရဲ့ပစ္စည်းတွေကိုကျုပ်တို့ကဟိုဘက်တွေအခန်းတစ်ခန်းကိုပြောင်းပေးထားလိုက်တယ်လေ။မစ္စဟာဗတ်ကတော့စိတ်လှုပ်ရှားနေတော့မယ်။ကျုပ်ကသူ့အတွက်ကော်ဖီလဲမှားထားပေးပါတယ်။ခုနေအခါသူ့မှာစကားပြောဖို့တယောက်ရှိရင်အကောင်းဆုံးပဲ။ဟာဂျူလီကဒီလိုပြောတော့ဆွီဒင်အမျိုးသမီးကချက်ချင်းပဲလက်ခံတဘောတူပြီးအမေရိကန်အမျိုးသမီးမစ္စဟာဗတ်ကိုယခုပင်သွားကြည့်မယ်လို့ပြောပြီးထွက်သွားပါတယ်။သူမရဲ့ပစ္စည်းများကိုတော့ခတ်မထားတဲ့အတွက်ကျိုက်တလူရှာနိုင်ပါကြောင်းလဲပြောသွားခဲ့ပါတယ်။ဆွီဒင်အမျိုးသမီးရဲ့ပစ္စည်းတွေဟာအနည်းငယ်မျှသာဖြစ်ပြီးတော့အကျဉ်းကုန်ခံပြီးရှာဖွေရန်မလိုပေ။အင်္ဂလိပ်အမျိုးသမီးဟာစာအုပ်တုပ်ဖတ်နေရကနေဆုံတော့ဟာဂျူလီအာအကဲခတ်ကြည့်နေပါတယ်။အင်္ဂလိပ်အမျိုးသမီးမေရီချန်ကနေတစ်တာတော့ကိုတောင်းယူတဲ့အခါမှာတော့လျင်မြန်သွက်လက်စွာပဲတော့ကိုလှမ်းပေးပါတယ်။ဟာဂျူလီကတရေတစ်တာတလုံးကိုဆွဲယူ၍ဖွင့်နေစဉ်မှာမေရီဟာရုတ်တရက်လှမ်းပြီးမေးခွန်းထုတ်ပါတယ်။ဒီမဲ့ဆုံတော့ကြည့်ဟိုအမျိုးသမီးကိုဘာဖြစ်လို့ဒီအခန်းကထွက်သွားအောင်တွန်းလှောက်လိုက်တာလဲ။ဩအမေရိကန်အမျိုးသမီးကြီးမစ္စဟာဗတ်ကိုကူညီဖို့ပါပဲ။ဟာဂျူလီရဲ့စကားကိုမယုံကြည်ဟန်နဲ့မေရီကပြုံးလိုက်ပါတယ်။ဒါကအလွန်ကောင်းတဲ့အကြောင်းပြချက်ပဲရှင်။မိန်းကလေးပြောလိုက်တာကျုပ်နားမလည်ဘူး။နားလည်ရတဲ့အနေနဲ့ဟန်ဆောင်မနေပါနဲ့ဆုံတော့ကြည့်ရဲ့။ရှင်ကကျမတယောက်တည်းကိုမေးခွန်းထုတ်ချင်လို့ဟိုအမျိုးသမီးကိုကြံဖန်ပြီးလှည့်ထုတ်လိုက်တာမဟုတ်လား။ဟာမိန်းကလေးကလည်းကျုပ်ကတမင်တသက်ညံစင်ပြီးလှုပ်တယ်လို့ပြောနေပြန်ပါပြီ။ကျမကလည်းမဟုတ်တာပြောနေတာမှမဟုတ်ပဲ။စုံတော့ကြီးကညံထက်မြက်ပြီးသားပုံကူတယောက်ပါ။ဒါလို့ရှိတယ်ကွ။ကျုပ်တို့မှာရှီဟောင်းစကပုံတစ်ခုရှိတယ်။ဟာဂျူလီကစကားဆမဲ့ကြံတော့မေရီကလှင်မြန်စွာကြားဖြတ်ပြီးပြောပါတယ်။ကျမသိပါပြီရှင်။အချောင်းပြချက်ဆိုတာကအချောင်းပြချက်ပါပဲ။အဲ့ဒီစကပုံမဟုတ်လား။ဒီမဲစုံတော့ကြီးကျမကနည်းနည်းပါးပါးတော့အကင်းပါတယ်ဆိုတာဝန်ခံရလိမ့်မယ်။ဒီလူသက်မှုနဲ့ပတ်သက်လို့ကျမအနေနဲ့တခုခုတော့တိနေရသားနဲ့ဖွင့်မပြောဘဲထိန်ချန်ထားတယ်လို့ရှင်းထင်နေတယ်မဟုတ်လားတကယ်ကတော့အခုအသက်ခံရတဲ့မစ္စတာရစ်ချက်ကိုကျမအရင်ကတခါမှမြင်ခဲ့ဘူးတာမဟုတ်ဘူးမိန်းကလေးချုပ်ကိုအထင်လွဲနေပြီအထင်မလွဲဘူးရှင်တကယ်ပြောနေတာအခုရှင်တို့လုပ်ပုံကံပုံတွေကိုကြည့်ရသလောက်အလဟတ်အချင်းကုန်နေတာပဲအချင်းကုန်ရတာကလည်းအမှန်တိုင်းပြောင်းဖွင့်မပြောဘဲဝိလေကြောင့်ပဲလုပ်နေလို့ပဲကျမတော့ဒီလိုပဲမြင်နေမေရီကခက်တီတီနဲ့သွက်လက်စွာပြောလိုက်သည်တွင်စုံတော့ဟာဂျူလီကပြုံးလိုက်ပါတယ်။ဒါဖြင့်မင်းကအချိန်အလဟတ်တက်ကုန်နေတာကိုမကြိုက်ဘူးပေါ့။ဘာမဆိုတွယ်ဝိုက်မနေပဲဓာတ်ရိုက်ပြောလိုက်မှသဘောကျတယ်ဆိုပါတော့။ကောင်းပြီလေ။ကျုပ်ကဓာတ်ရိုက်ပဲပြောပါတော့မယ်။စီးရီးယားပြည်ကထွက်လာတော့ကဘူရာတစ်ခုမှယထားရက်တော့မင်းကလေးနဲ့ဘူမှုကြီးအဘူနော့တို့ယထားပေါ်ကခဏဆင်းပြီးအညောင်းကြီးလမ်းလျှောက်ခဲ့ကြတယ်မဟုတ်လား။အဲ့ဒီတော့ကမင်းကလေးကဘူမှုကြီးကိုပြောခဲ့တာကျုပ်ကြားလိုက်တယ်။ဘာတဲ့အခုတော့မဖြစ်သေးဘူးဒီကိစ္စတွေအားလုံးပြီးတော့မှာတဲ့အဲ့ဒီစကားကဘာအဓိပ္ပာယ်လဲဆိုတာကျုပ်သိချင်တယ်ရှင်ကကျမအဲ့လိုပြောခဲ့တာအခုလူသက်မှုအကြောင်းပြောနေတာလို့ထင်နေလို့လားမေရီကလေးတန်ခတ်အေးအေးနဲ့ပြန်မေးပါတယ်ကျုပ်ကမင်းကလေးကိုမေးခွန်းထုတ်နေတာပါကွမင်းကကျုပ်မေးတာကိုပြန်ဖြေရုံပဲဟာဂျူလီကခက်တီတီပြောလိုက်တော့မေရီဟာခိတ္တမြငြိမ်သွားပြီးဟင်းငနဲ့တပင်းချလိုက်ပါတယ်တစုံတရာကိုစဉ်းစားနေဟန်နဲ့တစ်ဖက်ကိုလှည့်ငေးကြည့်နေပြီနော်စုံတော့ဟာဂျူလီဘက်ကိုပြန်လှည့်ပြီးစကားပြောပါတယ်စုံတော့ကြည့်ကျွန်မပြောပြရစီဟိုတုန်းကကျွန်မဘုံမှုကြီးကိုပြောခဲ့တဲ့စကားအတိတ်ပဲရှိတယ်အဲ့ဒီအတိတ်ပဲကျွန်မရှင့်ကိုပြောမပြနိုင်တာဝမ်းနေပါတယ်ဒါပေမဲ့တခုတော့ကျွန်မအနေနဲ့အလေးနက်ထားပြီးပြောချင်တယ်ဒီ Richard ဆိုတဲ့လူကိုကျွန်မဟာဒီအမေရထားပေါ်ကြားမှပထမဆုံးတွေ့ခဲ့ဘူးတယ်ဆိုတဲ့အချက်ပဲဒါဖြင့်မင်းကစောစောကကြုံမိတဲ့စကားရဲ့အတိတ်ပဲကိုပြောပြဖို့ငြင်းဆန်နေပေါ့ဟုတ်တယ်ရှင်ဆုံးတော့ကြီးကဒီလိုပြောလာမှာတော့ကျမကလည်းပြောဖို့ညင်းတယ်လို့ပဲဆိုရမယ်။အဲ့ဒီစကားတွေကကျမတာဝန်ယူထားတဲ့အလုပ်ကိစ္စတစ်ခုနဲ့ပတ်သက်တယ်လို့ပဲမှတ်လိုက်။အဲ့ဒီအလုပ်ကရောအခုပြီးစီးသွားပြီမဟုတ်လားကွ။ရှင်းရပါဘူးဆိုလိုတာလေ။ဩမင်းတာဝန်ယူထားခဲ့တဲ့အလုပ်ကိစ္စဆိုတာအခုတော့ပြီးသွားပြီမဟုတ်လားလို့မေးတာ။ရှင်းပါကြောင့်ဒီလိုထင်ရတာလေ။ဒီမဲ့မင်းကလေးကျုပ်နောက်တစ်ခုပြောရအောင်မေ။မေးရထားကအစ္စတန်ဘူမြို့ကိုရောက်ရမယ့်နေ့မှာနောက်ကျသွားတယ်။အဲ့ဒီတော့ကမင်းကအင်္ဂလိပ်ပြက်လောက်အောင်စိတ်လှုပ်ရှားနေခဲ့တယ်။မူလကအမဲလိုလိုတည်ငြိမ်အေးစေးတဲ့မင်းရဲ့အမူအရာဟာတိတိတသာပြက်ခဲ့တယ်။အဲ့ဒါဘာဖြစ်လို့လဲ။ဟာဂျူလီကထိုးသွင်းပြီးတော့မေရီကပြန်ပြီးပြောပါတယ်။
ဒါကတော့ကျမဆက်ပြီးပြောင်းစီရမယ့်ယထာလွတ်သွားမှစိုးရင်လို့ပဲ။အော်ဒါကမင်းရဲ့အပြောပဲလေ။အိုရီယန်အမြန်ယထာဟာအစ္စတန်ဘူမြို့ကနေ့စဉ်မှန်မှန်ထွက်နေတာပဲမဟုတ်လား။အဲ့ဒီယထာတစင်းမမှီလိုက်ရင်လေနောက်တနေ့ယထာနဲ့လိုက်နိုင်သားပဲ။စွန်တော့ဟာဂျူလီကဤသို့ထောက်ပြလိုက်သည်တွင်မေရီဟာစောစောကလိုတည်ငြိမ်မှုမရှိတော့ပဲစိတ်တူဟန်ဖြစ်လာပါတယ်။ရှင်ကကိုချင်းမစားတတ်ဘူးလား။ကျမလန်ဒန်မြို့ကိုရောက်ရမယ့်နေ့မှာစောင့်ကြိုနေတဲ့မိတ်ဆွေတွေရှိတယ်။ယထာမမီလို့တရက်နောက်ကျသွားရင်အားလုံးအတွက်စိတ်နှောက်ယှက်ဖြစ်နိုင်နေဆိုတာစဉ်းစားဦးမှာပေါ့။အော်အော်တလူလား။မင်းကိုလန်ဒန်ကစောင့်ကြိုနေမဲ့မိတ်ဆွေတွေရှိတယ်ပေါ့။ဒါကြောင့်သူတို့တွေကိုစိတ်အနှောက်ယှက်မဖြစ်စေချင်ဘူးပေါ့။ဟုတ်တယ်ရှင်။ဒါဖြင့်မင်းရဲ့အမှုရာတော်တော်ဆန်းတာပဲမိန်းကလေးရဲ့။ဘလို့များထူးဆန်းနေလို့လဲ။ဒီအမြန်ယထာကြီးနဲ့လိုက်လာကြတော့နှင်းပွင့်တွေကြပြီးလမ်းပိတ်နေလို့ယထာကိုလုံးလုံးယက်ထားရတယ်မဟုတ်လား။ဒါဆိုရင်ဘလောက်ထိနှောက်နေမလဲဆိုတာမပြောတတ်ဘူး။ပြီးတော့အခုလိုတောင်းတင်နေတဲ့နေရာကနေမင်းရဲ့မိတ်ဆွေတွေစီကိုကြေနံဒါမှမဟုတ်တယ်လီဖုန်းနဲ့အကြောင်းကြားလို့လည်းမရဘူး။ဒါပေမဲ့အခုတခါတော့မင်းကအစ္စတန်ဘူမရောက်ခင်ပူပင်ကြောက်ကြသလိုစိတ်တူသလိုလုံးဝမဖြစ်ပဲအရန်ကိုအေးဆေးတည်ငြိမ်နေတယ်ကွာ။အဲ့ဒါကိုထူးဆန်းတယ်လို့ကျုပ်ကဆိုလိုချင်တာပဲ။စုံတော့ဟာဂျူလီရဲ့စကားကိုကြားတော့မေရီဟာရှက်သွေးဖြာပြီးရုတ်တရက်မျက်နှာနီးမြန်းသွားပါတယ်။စုံတော့ဟာဂျူလီကထိုအဖြစ်ကိုသတိပြုလိုက်မိတဲ့နောက်ဆက်လက်ပြီးမေးမြန်းပြန်ပါတယ်။ကျုပ်မိတာကိုမင်းကလေးပြန်မဖြေသေးဘူးနော်။ကျမဝမ်းနေပါတယ်ကျမအနေနဲ့ဘာမှပြန်ဖြေစရာမရှိဘူးထင်တယ်အေးမင်းရဲ့အမှုရာကနောက်ပိုင်းထူးထူးခြားခြားပြောင်းလဲလာတာဘာကြောင့်လဲလို့ကြုံမေးနေတယ်ဟာစုံတော့ကြည့်ရလဲဘာမှအရေးမကြီးတဲ့အသေးဖွဲကိစ္စတခုအလကားတသက်အခြေချဲ့နေတော့တာပဲဒါတော့ကျုပ်တို့စုံတော့တည်းရဲ့အလေးချင်းကိုဒါမှမဟုတ်ချွင်းချက်လို့ဆိုခြင်းဆိုပေါ့တို့ကမှုကင်းထောက်လိုက်ရင်လူတွေကိုလိလာတော့ဟန်အမှုရာနေပုံထိုင်ပုံအိမ်တွေပြက်ချင်းမပြက်ချင်းအဲ့ဒီအချက်တွေကိုအလေးထားပြီးလိလာရတယ်လူတယောက်ဟာဒလူဒီပုံဒီဟန်မျိုးနဲ့ရှိနေရာကနေရုတ်တရက်ပြောင်းသွားရင်ဟန်ပြတ်တယ်လို့ခေါ်တယ်။မှုကင်းထောက်လိုက်ရင်မှဒါကအရေးပါတဲ့အချက်တစ်ချက်ပဲ။မေရီကမိသူ့မှာပြန်မပြောဘဲနေတော့ဟာဂျူလီကဆက်ပြီးမေးပါတယ်။မင်းကလေးကဘုံမှုကြီးအာဘူနော့ကိုကောင်းကောင်းသိသလား။ဟာဂျူလီကဤသို့အကြောင်းအရာတစ်မျိုးပြောင်းရမေးတာကိုမေရီဟာစိတ်ထဲမှာတက်တာရရသလိုဟန်ဖြစ်သွားပြီးပြန်ပြေးပါတယ်။ကျမသူ့ကိုအခုခီးထွက်လာမှလူချင်းစတွေ့ဘူးလားမ။ကောင်းပြီ။ဘုံမူကြီးကတေသူရစ်ချက်နဲ့တိတယ်လို့မင်းထင်မိလား။ तू ကလုံးဝမသိဘူးဆိုတာတေချာတလောက်ပဲရှင်။မင်းကဘာလို့တလောက်တေချာနေတာလဲ။အော်ကျွန်မဘုံမူကြီးနဲ့စကားပြောကြည့်တော့တိတာပါတယ်။ဟုတ်လား။ဒါပေမဲ့တေသူရဲ့အခန်းထဲမှာဆေးတန်ဆေးကြီးထုတ်တဲ့ကိရိယာတခုကြံရိတ်ခဲ့တယ်။ပြီးတော့ဒီယထားပေါ်ပါလာတဲ့ခရီးသည်တွေထဲမှာဆေးတန်တောက်တဲ့လူဆိုလို့ဘုံမူကြီးတယောက်ပဲရှိတယ်။ဤသို့ပြောရင်လည်းစုံတော့ဟာဂျူလီကမေရီရဲ့မျက်နှာအမူအရာကိုတေချာစွာအကဲခတ်ကြည့်နေပါတယ်။သူစကားကြတော့သူမဟာမျက်နှာပြက်ခြင်းအံ့ဩခြင်းတုန်လှုပ်ခြင်းဖြစ်သွားပြီလို့ဟုသိလို၍စောင့်ကြည့်ခြင်းဖြစ်ပါတယ်။ဒါပေမဲ့မေရီကတော့မိသူ့မှာဟန်အမှုရာမပြက်စိတ်လှုပ်ရှားမှုလည်းမဖြစ်ပဲတည်ငြိမ်အေးဆေးစွာနဲ့ပြန်ပြောပါတယ်။ဒါကဘာဆိုင်လို့လဲရှင်။အတိတ်ပဲမရှိဘူး။ဘုံမူကြီးအာဘူနော့ကဘလို့နီးနေမှလမ်းစဝတ်မှုကျွလွန်မဲ့ပုံကမဟုတ်ဘူး။အထူးသဖြင့်အခုလိုဇက်ဆန်လာတဲ့ဒီလူသက်မှုမျိုးမှာသူ့အနေနဲ့ပတ်သက်ဖို့ဆိုတာမဖြစ်နိုင်ဘူး။ဤတွင်စုံတော့ဟာဂျူလီကမေရီပြောလိုက်တဲ့စကားကိုမှန်မှပေသည်ဟုစိတ်ထဲကအောက်မေ့မိလိုက်ပါတယ်။ဒါပေမဲ့ဗဇက်ကတော့ဖွင့်မပြောဘဲခက်တီတီနဲ့မေရီအားရှေ့နေကတက်တီတူရဲ့မှားယွင်းချက်ကိုထောက်ပြသလိုဟန်မျိုးနဲ့ပြောပါတယ်။မင်းကလေးဟာဘုံမူကြီးနဲ့ကောင်းကောင်းမသိကြွန်ခဲ့ပဲအခုခရီးကြမှာစတွေ့ဘူးတယ်လို့စောစောကပြောခဲ့တာမေ့သွားပြီလား။ထိုမေးခွန်းကိုမေရီကလေးတန်းခတ်အေးအေးနဲ့ပြန်ဖြေပါတယ်။ကျမမမေ့ပါဘူး။အခုပြောရတာကကျမအနေနဲ့သူ့လိုပုံကူမျိုးရဲ့ဇယိုက်နဲ့စိတ်တက်အကြောင်းကောင်းကောင်းသိလို့ပြောတာပဲ။ကဲရှိပါစီတော့လေ။ဒါထက်မင်းနဲ့ဘုံမူကြီးတို့လမ်းမှာပြောခဲ့တဲ့စကားရဲ့အတိတ်ပဲကိုပြောပြဖို့မင်းထပ်ပြီးညင်းနေအောင်မလား။ကျမနောက်ထပ်ရှင်တို့ကိုပြောစရာဘာစကားမှမရှိတော့ဘူး။ဒါဖြစ်လဲပြီးရောပေါ့။ရတယ်။မင်းကပြောမပြပဲမယ်။ကျုပ်ကသိအောင်စုံစမ်းယူလိုက်မယ်။ဤသို့ပြောပြီးတော့စုံတော့ဟာဂျူလီကပြန်ထွက်ခဲ့ပါတယ်။အခန်းအပြင်ဘက်ရောက်တဲ့အခါတော့မစ္စတာဘူးကဝေဖန်စကားပြောပါတယ်။မိတ်ဆွေကြီးကမေရီကိုအခုလိုမေးလိုက်တာမှန်ရဲ့လားဗျာဒီလိုကြီးဖွင့်မေးလိုက်တော့မေရီကိုခင်ဗျားတန်တရာဖြစ်တာကိုအတိပေးလိုက်သလိုဖြစ်သွားတယ်တဆက်ထဲမှာပဲဘူမူကြီးကိုလည်းခင်ဗျားတန်တရာရှိနေတယ်လို့တတိပေးလိုက်သလိုဖြစ်သွားပြီလေမဟုတ်ဘူးမစ္စတာဘူးကျုပ်လှုပ်လိုက်တဲ့နေရာတလို့ခင်ဗျားတောလိုက်သွားလို့ရုံတကောင်ဖမ်းကျင်တဲ့အခါရုံရှိတဲ့နေရာလည်းအတိအကျမသိရင်ခံဖမ်းပြီးတော့တောချောက်လိုက်ရတယ်မဟုတ်လားဒီတော့မှရုံရှိနေရင်ထွက်ပြေးလာမယ်လေကျုပ်ကဒီနည်းတိုင်းလှုပ်လိုက်တာပဲဟာဂျူလီကဤသို့ဥပမာပေး၍ပြန်ဖြေပြီးတဲ့နောက်ရှမစ်အမီရှိအမျိုးသမီးရဲ့အခန်းကိုဝင်ကြပြန်ပါတယ်။
ဂျာမန်မျိုးသမီးရှမစ်ကသူတို့လာမာကိုကြိုတိတဲ့ဟန်နဲ့အစင်သင်းရက်ဆောင်နေပါတယ်။ဆုံတော့ဟာဂျူလီကထိုင်ကုန်းပေါ်မှာရှိနေတဲ့လက်ဆွဲအိတ်ကိုဖွင့်ပြီးတော့ခစ်တာများကြည့်ပြီးမန်နေဂျာရှိစင်ဘော်ကတရေတစ်တာတစ်လုံးကိုဆွဲယူပါတယ်။ဒီတစ်တာရဲ့တော်ခဏပြပါ။တစ်တာကတော့မခတ်ထားဘူးရှင်။ဆုံတော့ဟာဂျူလီကတစ်တာရဲ့အဖုံကိုလှန်ဖွင့်ပြီးတဲ့နောက်အလိုဟုရေရွရင်အမျိုးသမီးဘက်ကိုလှမ်းပြီးတော့ဒီမဲခင်ဗျားလာပြီးဒီကိုခဏကြည့်စမ်းထိုးသွခေါ်လိုက်ပါတယ်တရေတစ်တာအတွင်းကအပေါ်ဆုံးသားမှာကြပြကြရထိုးထည့်ထားဟန်တူတဲ့တွဲဆောင်ယူနီဖောင်းဝတ်စုံတစ်စုံရှိနေလို့စုံတော့ဟာဂျူလီကခေါ်ပြလိုက်ခြင်းဖြစ်ပါတယ်ဂျာမန်အမျိုးသမီးဟာရုတ်တရက်အန်အော်တုံလှုပ်ပြီးမျက်နှာဖြူပက်ပြီးတော့ဖြစ်သွားပါတယ်အဲ့ဒါကျမဟာမဟုတ်ဘူးရှင်ကျမထည့်ထားတာမဟုတ်ပါဘူးကျမကအစ္စတန်ဘူကယထာထွက်တဲ့အချိန်ကစလို့ဒီတစ်တာကိုလုံးလုံးမကြည့်ခဲ့မိဘူးရှင်သူမကထိတ်လန့်ကြောက်ရွံ့ဟန်နဲ့အတနာခံတယ်လို့ပြောနေတော့စုံတော့ဟာဂျူလီကနှစ်သိမ့်အားပေးရင်သူမရဲ့လက်မောင်းတစ်ဖက်ကိုအသာကင်လိုက်ပါတယ်။ဟုတ်ပါတယ်။ကိစ္စမရှိပါဘူး။ဘာမှစိုးရိမ်မနေနဲ့။ကျုပ်တို့ကခင်ဗျားကိုယုံကြည်ပါတယ်။ဒီတွဲဆောင်ယူနီဖောင်းဝတ်စုံကိုခင်ဗျားကိုယ်တိုင်ထည့်ထားတာမဖြစ်နိုင်ဘူးလေ။ဘလို့ဖြစ်ခဲ့တယ်ဆိုတာကျုပ်ခန့်မှန်ပြီးပြောပြမယ်။တွဲဆောင်ယူနီဖောင်းဝတ်ထားတဲ့လူကတေသူရစ်ချက်ရဲ့အခန်းထွက်လာတော့ခင်ဗျားနဲ့ပပင်းတိုးပြီးလူချင်းတိုက်မိမလို့ဖြစ်သွားတယ်။အဲ့ဒါသူ့အဖို့ကန်ဆိုးသွားတာပဲ။သူကတည်သူရဲ့အခန်းထွက်လာတော့ဘသူမှမြင်လိမ့်မှာမဟုတ်ဘူးထင်ခဲ့တယ်လေအခုတော့ခင်ဗျားနဲ့တိုးလိုက်တော့သူကယူနီဖောင်းကိုချွတ်ပစ်ပြီးတနေရာမှာဝတ်ထားဖို့လိုလာတယ်ယူနီဖောင်းဝတ်စုံကသူ့အဖို့အနေနဲ့ဖြစ်လာပြီကိုပြောရင်းနဲ့ဟာဂျူလီကမစ္စတာဘူးနဲ့ဒေါက်တာကွန်စတန်တိုင်တို့ဘက်ကိုလှည့်ကြည့်တော့ထိုးလူနှစ်ဦးလုံးကလည်းစိတ်ဝင်စားစွာနားထောင်နေကြောင်းတွေ့ရပါတယ်ယထာရဲ့အပြင်ဘက်မှာနှင်းပွင့်နေကြနေတာကလည်းလူသက်သမားအဖို့သူ့ရဲ့မူလအကြံကိုပြတ်သွားစေတယ်ဒီလူဟာတွဲဆောင်ယူနီဖောင်းကိုဘယ်နေရာမှာဝတ်ထားနိုင်မလဲအခန်းကြီးအားလုံးကလည်းလူရှိနေတယ်လေအဲ့ဒီလိုအကြံရခတ်ပြီးရှောက်သွားနေရင်ကလူမရှိဘဲတကားပွင့်နေတဲ့အခန်းတစ်ခန်းကိုသတိပြုမိတယ်ဧကန်ကစောစောကလူချင်းတိုက်မိမလို့ဖြစ်သွားတဲ့အမျိုးသမီးရဲ့အခန်းပဲဖြစ်ရမယ်လို့ဒီလူကချက်ချင်းတွတ်မိတယ်ဒါနဲ့သူပွတ်ထားတဲ့တွဲဆောင်ယူနီဖောင်းကိုကြပြကြချွတ်ပစ်ပြီးတော့ဒီအခန်းထဲကတော့ခတ်မထားတဲ့တရေတစ်တာတွေထိုးထည့်သွင်းလိုက်တယ်သူ့ဖို့ဘာပဲဖြစ်ဖြစ်ဒီတစ်တာဖွင့်မကြည့်ရင်ရုတ်တရက်ဘသူမှတိမှမဟုတ်ဘူးလို့တွတ်မိတာဖြစ်ရမယ်ပြီးတော့ကဆက်ပြောပါဦးဒါတော့ကျုပ်တို့ဆက်ပြီးဆွေးနွေးရမှာပေါ့ပြောရင်နဲ့ဟာဂျူလီကတွဲဆောင်ယူနီဖောင်းကိုဆွဲယူဖြန့်ကြည့်လိုက်ပါတယ်အပေါ်ဘက်မှကြည့်ရင်တော့တတရမြောက်ကျဲသီးသလုံးပြုတ်နေတာကိုတွေ့ရပါတယ်ဒီနောက်တော့ယူနီဖောင်းအင်ကြီးအိတ်ထဲကိုလက်လိုက်ပြီးစမ်းကြည့်တဲ့အခါမှာတော်တချောင်းထွက်လာပါတယ်ထို့တော့ဟာအခန်းအားလုံးကိုဖွင့်နိုင်တဲ့အထူးတော့မာစတာကီးဖြစ်ပါတယ်ဤတွင်မစ္စတာဘူးကသဘောပေါက်ဟန်တဲ့သူ့ရဲ့အယူအဆကိုပြောပါတယ်ကျုပ်သိပြီဗျလူတယောက်ဟာတော့ခတ်ထားတဲ့အခန်းကြီးကိုဘလို့လုပ်ပြီးဝင်ထွက်နိုင်တာလဲလို့ကျုပ်တို့စောစောကစဉ်းစားခက်နေတယ်အခုတော့ဒီမာစတာကီးတော့တချောင်ရှိနေတော့မှအလဲကလေးဖြစ်နေပြီပေါ့အမေရိကန်မျိုးသမီးမစ်ဟာဗတ်ကိုအခန်းတကားပိတ်ထားတာတေချာရဲ့လားလို့မေးခဲ့တာတောင်ကျွန်တော်တို့မေးတာအပူဖြစ်သွားပြီတကားတွေဘလို့ပဲတော့ခတ်ပြီးပိတ်ထားဒီလူမှာကအခန်းအားလုံးဖွင့်နိုင်တဲ့တော့ဟာရှိနေတယ်လေတွဲဆောင်ယူနီဖောင်းဝတ်စုံတစ်စုံရအောင်ကြံနိုင်မှာတော့တွဲဆောင်နေကြိုင်တဲ့မာစတာကီးကိုလည်းမရနိုင်စရာအကြောင်းမရှိပါဘူးဟုတ်ပါတယ်စုံတော့ဟာဂျူလီကဟုတ်ပါတယ်ပြောသဖြင့်မစ္စတာဘူးလည်းအားတက်ပြီးဆက်ပြောပါတယ်တကယ်တော့ကျုပ်တို့စောစောရဲရစဉ်းစားမိဖို့ကောင်းတယ်မိတ်ဆွေကြီးကိုယ်တိုင်မှတ်မိပါလိမ့်မယ်တွဲဆောင်မစ်ချယ်ကထွက်ဆိုတော့ဘဲတီခေါ်တန်ကြလို့သူလိုက်လာတော့မစ္စဟာဗတ်အခန်းတကာတော့ခတ်ပိတ်ထားတယ်လို့ပြောသွားတယ်မဟုတ်လားထို့အခါတွဲဆောင်မစ်ချယ်ကဝင်၍ထောက်ခံပါတယ်ဟုတ်ပါတယ်ဗျကျွန်တော်ရောက်သွားတော့အခန်းတကားကိုအတွင်းရနေတော့ခတ်ပြီးပိတ်ထားတာတွေ့တယ်။ဒါကြောင့်မစ္စဟာဗတ်ကသူ့အခန်းထဲလူတယောက်ဝင်နေတယ်ဆိုတာအိမ်မက်မက်တာဖြစ်ရမယ်လို့ကျွန်တော်တွေးမိသေးတယ်။မစ္စတာဘူးကဆက်လက်ပြီးတော့ကောက်ချက်ချပြပါတယ်။ခုတော့ရှင်းသွားပြီလေလူသက်သမားဟာမစ္စဟာဗတ်ရဲ့အခန်းဘက်ကူးတဲ့တကားကိုလည်းဖွင့်ဝင်မှုကြံလိုက်မယ်။ဒါပေမဲ့တစ်ဖက်ခံကလူတန်းကြားလိုက်တာနဲ့လန်သွားတာဖြစ်မယ်။မိတ်ဆွေကြီးပြောတာဖြစ်နိုင်တယ်။အခုကျုပ်တို့ဆက်လုပ်ဖို့အလုပ်ကချက်သွေးအောင်ကီမိုနိုညဖို့အင်ကြီးတစ်ထည်တွေ့အောင်ရှာဖို့ပဲ။စုံတော့ဟာဂျူလီကပြောလိုက်ပြီးတဲ့နောက်အခြားအခန်းများကိုဆက်လက်ပြီးရှာဖွေရန်ပြင်ဆင်ကြပါတယ်။ဤတွင်မစ္စတာဘူးကရှာရမှာကမိမဖို့ညဖို့အင်ကြီးဖြစ်နေတယ်။အခုရှာဖို့ကြံနေတဲ့အခန်းနှခန်းကအမျိုးသားအခန်းနေကြီးဖြစ်နေတယ်။ထို့သူပြောပါတယ်။ဘာပဲဖြစ်ဖြစ်လေကျုပ်တို့ကတော့ရှာရမှာပဲ။ဟာဂျူလီကပြောပြီးတဲ့နောက်ကက်လျက်ဖြစ်တဲ့အမေရိကန်လူငယ်မက်ကွင်းရဲ့အခန်းကိုဆက်သွားကြပါတယ်။မက်ကွင်းဆိုသူကပေါ်ရစွာစီကြုံနှုတ်ဆက်ပြီးသူ့ရဲ့ပစ္စည်းများကိုရှာဖွေရန်ခွင့်ပြုပါတယ်။ခင်ဗျားတို့အခုလိုလာပြီးရှာဖွေတာကိုကျွန်တော်တို့သဘောကျပါတယ်။ခရီးသည်တွေထဲမှာကျွန်တော်ကမတင်ကားစရာအကောင်းဆုံးလူဖြစ်နေတယ်လေ။တေသူအဖိုးကြီးကသူ့ရဲ့ငွေကြေးပစ္စည်းတွေအားလုံးကျွန်တော်ကိုလွှဲပေးခဲ့တဲ့တေသန်းစာတစ်ခု
အခုနေရှာတွေ့လိုက်ရင်ကျွန်တော်ဟာလူတက်တရားခံဖြစ်ကြောင်းဘလို့မှငြင်းရမှာမဟုတ်တော့ဘူးထို့အခါမစ္စတာဘူးကတကယ်ပင်တန်တရားဖြစ်ဟန်နဲ့လှမ်းကြည့်လိုက်တော့မက်ကွင်းလဲချက်ချင်းပဲသူ့ရဲ့စကားကိုပြန်ဖြေရှင်းပါတယ်ကျွန်တော်ကရဲစရာသဘောပြောတာနော်တကယ်တော့မစ္စတာရစ်ချက်ကကျွန်တော်ငွေတပြားတစ်ချက်မှဘာမှမထားပစ်ခဲ့ဘူးဗျအမှန်ကကျွန်တော်ဟာတည်သူမစ္စတာရစ်ချက်ခီးသွားတော့စကားပြန်သဘောလောက်ပဲအသုံးဝင်ခဲ့ပါတယ်ကျွန်တော်ကနိုင်ငံခြားဘာသာတွေကိုကျွမ်းကျင်လာလို့တော့မဟုတ်ဘူးပြင်သစ်ဂျာမန်နဲ့အီတလီဘာသာစကားထမင်းစားရေတောက်တဲ့ပုံနည်းနည်းပါးပါးပြောတတ်တာပဲရှိတယ်။ထို့အတော့တွင်ဆုံတော့ဟာဂျူလီကမက်ကွင်းရဲ့ပစ္စည်းတစ်တာများကိုရှာဖွေပြီးစီးသွားပြီးဖြစ်ပါတယ်။အမှုနဲ့ပတ်သက်တဲ့ပစ္စည်းဆိုလို့ဘာတစ်ခုမှမတွေ့ဘူး။ဟာဂျူလီကပြောလိုက်မှမက်ကွင်းလည်းစိတ်ပေါ်ပါသွားဟန်ဖြင့်တက်ပင်းချလိုက်ပါတယ်။တော်သေးတာပေါ့တော်သေးတာပေါ့မက်ကွင်းကကြေနက်စွာပြုံးရှင်စွာပြောလိုက်ပြီးတော့ဟာဂျူလီတို့လူစုလည်းကြံနေတဲ့နောက်ဆုံးခန်းကိုကူးသွားချပါတယ်။ထိုအခန်းကတော့အီတလီအမျိုးသားလူထွားကြီးနဲ့အင်္ဂလိပ်လူမျိုးအစီကံတို့ရဲ့အခန်းဖြစ်ပါတယ်။ပစ္စည်းတစ်တာတွေကိုဖွင့်ရှာကြည့်တော့လူတက်မှုနဲ့သက်ဆိုင်တဲ့အထောက်အထားဖြစ်ပေါ်ရာဒါပစ္စည်းမှမတွေ့ရပေ။ gain ဆုံတော်ကြီးကျုပ်တို့ဘာဆက်လုပ်ကြမလဲ။အပြင်ဘက်ပြန်ရောက်တော့မစ္စတာဘူးကမေးပါတယ်။ဒီတော့ဆုံတော်ဟာဂျူလီကကျုပ်တို့တွေစားတော့တွေကိုပဲပြန်သွားကြမယ်။အခုတိုင်းဆိုရင်ကျုပ်သိနိုင်တာတွေအကုန်သိရပြီလို့ဆိုရမယ်။ခရီးသည်တွေရဲ့ထွက်ချက်အားလုံးရပြီ။ပစ္စည်းတွေလည်းရှာကြည့်ပြီကျုပ်တို့ကိုယ်တိုင်လည်းနေရာအနှံ့လေ့လာကြည့်ပြီနောက်ထပ်ဘာမှလုပ်စရာမရှိဘူးအုံနောက်ကိုအသုံးချပြီးတော့စဉ်းစားကြည့်ဖို့ပဲကြံတော့တယ်ပြောရင်လည်းဟာဂျူလီကသူ့ရဲ့အင်ဂျီအိတ်ထဲက secret တပူကိုထုတ်ယူလိုက်ပါတယ်ဒါပေမဲ့ secret တလိမ့်မှတော့မကြံဘူးကဲခင်ဗျားတို့သွားနှင်းကြကျုပ်က secret ယူပြီးလိုက်လာမယ်ကျုပ်ပြောသလိုဒီအမှုကစဉ်းစားရတော်တော်ခက်တယ်ဗျကျဲသွေးရောင်ကီမိုနိုညဖို့အင်ဂျီကိုလူတတ်မှုဖြစ်တဲ့ညဟာဘုတာဘာလို့လဲအဲ့ဒီအင်ကြီးကအခုဘယ်ရောက်သွားလဲကျုပ်ထင်တော့ဒီအမှုမှာကျုပ်တို့မစင်းစားမိသေးတဲ့အချက်တစ်ချက်ရှိရမယ်ဤသို့ပြောပြီးဟာဂျူလီကသူ့ရဲ့အိတ်ခံကိုပြန်သွားပါတယ်အခန်းတွင်ရှိသူ့ရဲ့တစ်တာထဲမှာ secret ဘူးအပူရှိလို့ယူရန်ပြန်သွားခြင်းဖြစ်ပါတယ်အခန်းတွင်ကိုပြန်ရောက်လို့တရေတစ်တာတစ်လုံးကိုဖွင့်လိုက်တော့အံ့အားသင့်သွားမိပါတယ်တစ်တာရဲ့အတွင်ဘက်အပေါ်ဆုံးမှာတေသက်စွာခောက်ပြီးထည့်ထားတဲ့ကြက်သွေးရောင်ငကားရုပ်များပါတယ်ကီမိုနိုညဖို့အင်ကြီးကိုတွေ့ရပါတယ်အင်းဒါကတော့ငါ့ကိုလူသက်သမားညံဆမ်းပြီးစိန်ခေါ်တဲ့သဘောပဲ။ကောင်းပြီလေ။ငါကလည်းစိန်ခေါ်တာကိုလက်ခံပြီးအကြောင်းပြရမှာပေါ့။စုံတော့ဟာဂျူလီကစိတ်ထဲကနေထိုးခဲ့သူခတ်တူတူရေရွတ်လိုက်ပါတယ်။စားတောက်တွေကိုဟာဂျူလီပြန်ရောက်တဲ့အခါတော့မစ္စတာဘူးနဲ့ဒေါက်တာကွန်စတန်တိုင်တို့စကားထိုင်ပြောနေပါတယ်။မစ္စတာဘူးကလူသက်မှုစုံစမ်းထောက်လှမ်းရေးနဲ့ပတ်သက်ပြီးအထူးစိတ်ကြည်နဲ့နေပုံရပါတယ်။စုံတော့ဟာဂျူလီကိုမြင်မြင်ချင်းမစ္စတာဘူးဟာစိတ်ပြတ်ဟန်နဲ့ညှဉ်းညူပြောဆိုနေပါတယ်။ကျုပ်တို့တော့စိတ်ပြတ်နေပြီဗျမိတ်ဆွေကြီးကဒီအမှုရဲ့အဖြေမှန်ကိုဖော်ထုတ်ပြနိုင်ရင်တော့ကျုပ်အနေနဲ့လောကမှာမဖြစ်တာတွေဖြစ်နိုင်ပါကလားလို့လက်ခံယုံကြည်မယ်ဘာရောမစ္စတာဘူးကဒီအမှုရဲ့အဖြေမှန်ကိုစဉ်းစားလို့မရတာနဲ့ပဲစိတ်တော့ကဖြစ်နေတာလားစုံတော့ဟာဂျူလီကခက်အေးအေးပြန်မေးပါတယ်ဟုတ်တယ်လေကျုပ်အနေနဲ့ဒီလူသက်မှုဖြစ်ပုံကိုဘလို့မှစဉ်းစားကြည့်လို့မရဘူးမစ္စတာဘူးရဲ့စကားကိုဒေါက်တာကွန်စတန်တိုင်ကလည်းဝင်ပြီးထောက်ခံပါတယ်ဟုတ်တယ်ကျုပ်လည်းတလို့ပဲသဘောရမိတယ်ရှင်းရှင်းပြောရရင်ကျုပ်တို့ရှေ့ဆက်ပြီးဘာလို့ရမှန်းကိုမသိဘူးဟုတ်လားစုံတော့ဟာဂျူလီကမေးရင်းနဲ့ secret တလေးကိုမင်းကြီးတောက်ပြီးမှဆက်ပြောပါတယ်ကျုပ်အနေနဲ့အခုလိုအဖြေမှန်းကိုစဉ်းစားလို့မရတာကိုကစိတ်ဝင်စားစရာကောင်းလှတယ်လို့သဘောထားတယ်အခြေအနေကိုလည်းကြည့်အောင်လေအခုလိုမင်းရထားကြီးရက်ပြီးတောင်းတင်နေတော့လူသက်မှုဖြစ်လေတော့ကကျုပ်တို့လို့ရုပ်လုံးစင်မှုကင်းထောက်လန်းစုံစမ်းတဲ့နည်းတွေဘာတစ်ခုမှသုံးလို့မရဘူးကျုပ်တို့ရရှိထားတာဆိုလို့ခရီးသည်တွေရဲ့ထွက်ချက်ပဲရှိတယ်ခရီးသည်တွေအနေနဲ့အားလုံးအမှန်ကြီးထွက်ဆိုတာလားလိန်ပြောနေတာလားဆိုတာကျုပ်တို့မသိဘူးလေအဲ့ဒါကိုကျုပ်တို့စုံစမ်းကြည့်ဖို့နီးလန်းလည်းမရှိဘူးကိုဟာကိုအုံနှောက်ကိုအသုံးချပြီးသုံးတိုင်ရမှာပဲဒါကကျုပ်တို့အဖို့စိတ်ကူးညံရင့်တန်စေတဲ့လိကျင်ခံတစ်မျိုးပဲမိတ်ဆွေကြီးပြောတာတော့ဟုတ်ပါပြီကျုပ်တို့စိတ်ကူးညံနဲ့သုံးသက်ကြည့်ဖို့ဘာများရှိလို့လဲမစ္စတာဘူးကပြန်မေးပါတယ်ကျုပ်ပြောခဲ့ပြီမဟုတ်လားခရီးသည်တွေရဲ့ထွက်ချက်တွေရဲ့အဲ့ဒါတွေကိုကျုပ်တို့ကိုယ်တိုင်လေ့လာကြည့်ထားတာရဲ့ဒါတွေရှိပါတယ်ဟာဂျူလီရဲ့စကားကိုမစ္စတာဘူးကအားရပုံတော့မပေါ်ပြီ။တက်တီလူရဲ့ထွက်ချက်ကလူတက်မှုပေါ်ဖို့အတွက်အထောက်အကူပြုလာဆိုလို့ဘာအချင်းအမှမပါဘူးဆုံတော့ကြီးရဲ့။ထိုစကားကိုဆုံတော့ဟာဂျူလီကလက်မခံဘဲခေါင်းခါပြပါတယ်။ဒီနေရာမှာတော့ခင်ဗျားနဲ့ကျုပ်သဘောထားချင်းမတိုက်ဆိုင်ဘူး။ခရီးသည်တွေရဲ့ထွက်ချက်ကြောင့်ကျုပ်တို့သိလာတဲ့အချက်တွေရှိပါတယ်။ကျုပ်တို့ဒါကိုသတိမပြုမိဘူးဗျ။အဲ့ဒါကတော့ဗျာခင်ဗျားကတည်တည်ချာချာဂယုစိုက်ပြီးနားမထောင်လို့ဖြစ်ပါလိမ့်မယ်။ဒါဖြစ်လေဆုံတော့ကြည့်ရပဲပြောပြစမ်းပါဦး။ကျုပ်သတိမထားမိတဲ့လွတ်သွားတဲ့အချက်တည်းကဘာတွေများလဲ။ကောင်းပါပြီ။ကျုပ်ကအချက်တစ်ချက်ပဲဥပမာအဖြစ်ထောက်ပြမယ်။အ
အဲ့ဒါမစ္စတာမက်ကွင်းရဲ့ထွက်ချက်ပဲသူပြောသွားတဲ့အထင်မှာအမှုနဲ့ပတ်သက်လို့အရေးပါတဲ့အချက်တစ်ချက်ပါတယ်။ဘာလဲဗျ။တည်သူရစ်ချက်ရရှိတဲ့ချင်းချောက်စာတွေအကြောင်းလား။မဟုတ်ဘူးမစ္စတာဘူး။ကျုပ်ဆိုလိုတာကမစ္စတာမက်ကွင်းကတည်သူရစ်ချက်အကြောင်းပြောသွားတဲ့အချက်တစ်ချက်ဖြစ်တယ်။အဲ့ဒါကဘာလဲဆိုတော့ရစ်ချက်ဟာနိုင်ငံခြားဘာသာတွေမတက်ကြွဘူး။မက်ကွင်းကစကားပြန်အဖြစ်ဆောင်ရွက်ပေးရတယ်ဆိုတဲ့အချက်ပဲ။ဒါကအလွန်အရေးကြီးတဲ့အချက်တစ်ချက်ပဲဗျ။မစ္စတာဘူးနဲ့ဒေါက်တာကွန်စတန်တိုင်တို့ကအထက်ပါစကားတွေကိုကောင်းစွာနားလည်သဘောမပေါက်တဲ့အတွက်စုံတော့ဟာဂျူလီကဆက်ပြီးရှင်းပြပါတယ်။ခင်ဗျားတို့ကလည်းဗျာဒါတော့သဘောမပေါက်ကြသေးဘူးလား။မက်ကွင်းပြောသွားတဲ့စကားအရာတေသူရစ်ချက်ကနိုင်ငံခြားဘာသာမတက်ကြွန်းလို့သူကအခုလိုခရီးသွားရင်စကားပြန်အဖြစ်ဆောင်ရွက်ရတယ်လို့ဆိုရဲမဟုတ်လား။အတိတ်ပဲကမစ္စတာရစ်ချက်ဟာပြင်သစ်ဘာသာစကားကိုလုံးဝမတက်ဘူးလို့ဆိုလိုတာပဲ။ဒါပေမဲ့လူသက်မှုဖြစ်တဲ့ညကတွဲဆောင်ကဘဲတီခေါ်လို့သူ့ခန်းကိုသွားတော့အတွင်းကနေပြီးပြင်သစ်စကားနဲ့ပြန်ပြောတဲ့ကြားခဲ့ရတယ်လေပြောလိုက်ပုံကလည်းတွဲဆောင်ရဲ့ထွက်ချက်အရာပြင်သစ်စကားကိုရေးရေးလေးလေးကျွမ်းကျင်တဲ့လူတယောက်ပြောပုံမျိုးဖြစ်နေတယ်ဒီတော့မှဒေါက်တာကွန်စတန်တိုင်ဟာရုတ်တရက်သဘောပေါက်သွားဟန်ပြင်ဝန်ခံပါတယ်ဟုတ်တယ်ဗျို့အဲ့ဒီအကြောင်းတွဲဆောင်ခေါ်စစ်တုံးကမစ္စတာဟာဂျူလီကိုယ်တိုင်တေချာအောင်ထပ်ပြီးမေးတာကျွန်တော်မှတ်မိပြီတေသူရဲ့ကိုမှတွေ့ရတဲ့နိုင်ရက်နေတဲ့အချိန်ကလူသတ်မှုဖြစ်တဲ့အချိန်ရဲ့လို့ခင်ဗျားတထိတ်ချမယူဆကျင်တာကိုလည်းအခုတော့အတိတ်ပဲနားလည်ပါပြီ။တနားရီထိုးဖို့23မိနစ်မှာမစ္စတာရစ်ချက်ကတည်နေပြီမဟုတ်လား။ဒါဖြင့်အခန်းထဲကနေပြီးပြင်သစ်လို့ပြောလိုက်တာဟာလူသက်သမားဖြစ်ရမှာပေါ့။မစ္စတာဘူးကဝင်ရွေးကောက်ချက်ချတော့ဆုံတော့ဟာဂျူလီကလက်ကပြပြီးဟန်တားလိုက်ပါတယ်။ဒီလိုလေအလို့တကြီးတထိတ်ချယူဆလို့မရသေးဘူးလေ။ကျုပ်တို့စဉ်းစားသုံးသပ်ရမှာအမှန်တကယ်ကျုပ်တို့တည်ပြီးသားဖြစ်တဲ့အချက်တွေကိုအဓိကထားပြီးသုံးသပ်ရမယ်။ကျုပ်တို့ဒီလိုပြောချင်တယ်တနအီထိုးဖို့23မိနစ်မှာရစ်ချက်အခန်းထဲကိုလူတယောက်ရောက်နေတယ်။အဲ့ဒီလူကလည်းပြင်သစ်ဘာသာစကားကိုကျွမ်းကျင်တဲ့လူဖြစ်ရမယ်။အင်းမိတ်ဆွေကြီးကတော့အင်မတန်သတိထားပြီးတွက်ချက်တာပဲ။မှန်နေဗျ။ဒီလိုနေရာမှာရှေ့လောကြီးလို့မရဘူး။တစင်ပြီးတစင်ဖြည်းဖြည်းချင်းသွားဖို့လိုတယ်။အခန်းထဲကပြင်သစ်ဘာသာနဲ့ပြန်ပြောတဲ့အံကြားလိုက်ရတဲ့အချိန်မစ္စတာရစ်ချက်ကတည်နေပြီလို့ဆိုရအောင်ခိုင်လုံတဲ့အထောက်အထားကျုပ်တို့မတွေ့ရသေးဘူး။မိတ်ဆွေကြီးကိုယ်တိုင်ကတစ်ဖက်ခန်းအတန်ကြောင့်လန်နိုးသွားတယ်ဆိုတာလည်းရှိသေးတယ်လေ။ဒါလည်းဟုတ်ပါတယ်ဒီနောက်တော့မစ္စတာဘူးကသူ့ရဲ့ယူဆချက်ကိုပြောပြပါတယ်တခုတော့ရှိတယ်မိတ်ဆွေကြီးအခုထောက်ပြလို့သိရတဲ့အချက်ကကျုပ်တို့ကမူလကောက်ချက်ချတာတော့ပြောင်းလဲပြစ်လောက်အောင်တော့မထူးကြဘူးကျုပ်ပြောပါမယ်မိတ်ဆွေကြီးဟာဂျူလီကကက်ရဲ့အခန်းကလူတယောက်လှုပ်ရှားသွားလာနေတဲ့အတန်ကိုကြားခဲ့တယ်မဟုတ်လားအဲ့ဒီလူတယောက်ဆိုတာတေသူရစ်ချက်မဟုတ်ဘူးလူသက်သမားပဲဖြစ်တယ်သူကသွေးပိနေတဲ့သူ့ရဲ့လက်ကိုဆေးကြောနေတာတို့ပြန်ပြီးဆွေးမှုနဲ့ပတ်သက်တဲ့တဲလွန်စားတွေကိုမိရှုဖျောက်ဖျက်နေတာတို့အဲ့ဒါတွေလုပ်နေတာဖြစ်ရမယ်။ပြီးတော့ဒီလူကအခြားခန်းတစ်ခန်းအတန်နေတိတ်သွားတဲ့အထိအသာငြိမ်ဆောက်နေပြီးမှရစ်ချက်ရဲ့အခန်းတစ်ခါကိုအတင်းဘက်ကနေပိတ်တန်ကျိုးကိုပါချိတ်ဆွဲပြီးတစ်ဖက်ခန်းဖြစ်တဲ့မစ္စဟာဗတ်ရဲ့အခန်းကိုကူးသွားတယ်။အဲ့ဒီအခန်းကမှသစင်အပြင်ဘက်ဇင်းညံကိုထွက်သွားတယ်။အခုကျုပ်တွက်ပြတဲ့အတိုင်းဆိုရင်မူလကျုပ်တို့ယူဆထားတာနဲ့ဘာများကွာခြားလို့လဲ။တခုပဲရှိတာကမစ္စတာရစ်ချက်ဟာနိုင်ဝက်လောက်စောပြီးအသက်ခံရတာဖြစ်နိုင်တယ်။တေသူရဲ့အင်ကြီးအိတ်ထဲရက်နေတဲ့နိုင်ကြီးကိုထားပစ်ခဲ့တာတော့အသက်တည်တဲ့အချိန်ကိုကျုပ်တို့ခံမှန်းတဲ့အခါအထင်မှားအောင်တနည်းအားဖြင့်တော့ဗျာလူသက်သမားအနေနဲ့လူသက်မှုဖြစ်ပေါ်တဲ့အချိန်ကသူဟာတခြားတနေရာမှာရှိအောင်ဖန်တီးယူတာဖြစ်နိုင်တယ်။ဒါဖြင့်ခင်ဗျားပြောသလိုဖန်တီးယူတာဆိုရင်တဲပြီးခိုင်လုံနဲ့လုံနီးမဟုတ်ဘူးလို့ဆိုရမယ်။နိုင်ကြီးကတနင်္လာနေ့15မိနစ်မှာရက်နေတယ်။အဲ့ဒါကလူသက်သမားပြန်ထွက်သွားတဲ့အချိန်အတိအကျဖြစ်နေတယ်။ဟာဂျူလီကထိုးသူပြောတော့မစ္စတာဘူးကစဉ်းစားရခက်တယ်လို့ဖြစ်သွားပြန်ပါတယ်။ဒါဖြင့်တီသူအိတ်ထဲကတွေ့တဲ့နိုင်ကြီးနဲ့ပတ်သက်လို့ခင်ဗျားဘယ်လိုယူဆလဲ။တကယ်လို့နိုင်ကြီးကိုတနင်္လာ15မိနစ်တိတိမှရက်နေအောင်တမင်လှုပ်ထားခဲ့တယ်ဆိုရင်အဲ့ဒီအချိန်မှာသူ့ဘယ်နေရာမှာရှိနေကြောင်ခန်းခိုင်းလုံလုံပြောမပြနိုင်တဲ့လူကိုကျုပ်တို့သင်္ကာမကင်းဖြစ်ရမယ်မဟုတ်လား။ဟုတ်တယ်ဗျ။ဒေါက်တာကွန်စတန်တိုင်ကထောက်ခံပြောဆိုပြီးတဲ့နောက်ဆုံတော့ဟာဂျူလီကဆက်ပြောပါတယ်။နောက်ပြီးတော့လူသက်သမားကမစ္စတာရစ်ချက်ရဲ့အခန်းကိုဘယ်ချိန်ဝင်လာလဲဆိုတာကိုပါကျုပ်တို့ကဂရုစိုက်ပြီးစဉ်းစားဖို့လိုတယ်။ကောင်းပြီဘယ်ချိန်မှဒီလူကအခန်းထဲဝင်ဖို့အခွင့်အရေးရနိုင်တယ်လဲ။တွဲဆောင်ကကြံရပါမဟုတ်ဘူးလို့ကျုပ်တို့တွက်ရင်ဒီလူအခန်းထဲဝင်နိုင်တဲ့အချိန်ကတစ်ချိန်ပဲရှိတယ်။အဲ့ဒါကကျုပ်တို့အမြင်ရထားဗင်ကိုစီဗူဒါမှာရက်တဲ့အချိန်ပဲ။အဲ့ဒီအချိန်ကတွဲဆောင်ဟာယထာပေါ်ကဆင်းပြီးတော့ဇင်းညံမှာခဏလမ်းလျှောက်နေတယ်။အဲ့ဒီအချိန်မှလူသက်သမားကဝင်မယ်ဆိုဝင်နိုင်တယ်။ဘင်ကိုစီဘူရာပြန်ထွက်လာတော့တွဲဆောင်ကသူ့နေရာသူပြန်ထိုင်နေပြီဒီတော့လူစိမ့်တယောက်တွဲဆောင်ဝတ်စုံယူနီဖောင်းဝတ်ပြီးရှောက်လာလို့ရှိရင်တွဲဆောင်အစ်ကချက်ချင်းသတိပြုမိမယ်မဟုတ်လားဟုတ်ပါတယ်
ဒီတိုင်းဆိုတော့လူသတ်မှုတရားခံဟာဒီယထားဘောကခီးတဲ့တူဦးပဲဖြစ်ရမယ်။မူလကကျုပ်တို့ယူဆတဲ့အတိုင်းပြန်ဖြစ်လာတယ်။အရေးကြီးတာကအဲ့ဒီတရားခံဟာဘယ်ခီးတဲ့ဖြစ်တယ်ဆိုတာသိရဖို့ပဲ။ဒီတော့စုံတော့ဟာဂျူလီကပြုံးလိုက်ပါတယ်။ကျုပ်ကစဉ်းစားသုံးသပ်ရမှာစနစ်တကျဖြစ်အောင်လို့ရရှိထားတဲ့အချက်လက်တွေကိုခီးတဲ့တူဦးစီရဲ့နာမည်နဲ့တွဲပြီးတော့စည်ရင်းတစ်ခုလုပ်ထားတယ်။ပြောပြောဆိုဆိုနဲ့စုံတော့ဟာဂျူလီကသူ့ရဲ့လက်ရည်ဖြင့်တည်သက်စွာရေးမှတ်ထားတဲ့စာရွက်ကိုရှေ့သို့ချပြလိုက်ပါတယ်။မစ္စတာဘူးနဲ့ဒေါက်တာကွန်စတန်တိုင်တို့လည်းမှတ်တမ်းကိုယူပြီးကြည့်ကြပါတယ်ဒီနောက်တော့ဆုံတော့ဟာဂျူလီကအဲ့ဒီမှတ်တမ်းကကျုပ်တို့ကြားခဲ့ရသမျှထွက်ဆိုချက်တွေကိုအကျဉ်းချုပ်ပြီးတော့လေ့လာသုံးသပ်ဖို့လွယ်အောင်အစီအစဉ်တိုင်းရေးထားတာဆုံတော့ဟာဂျူလီကရှင်းလင်းပြောပြတော့မစ္စတာဘူးသာခြေနဲ့အားရပုံမပေါ်ဘဲစာရွက်ကိုပြန်ပေးပါတယ်ဒီမှတ်တမ်းဖတ်ကြည့်တော့လေကျုပ်တို့ဘာမှထူးထူးခြားခြားမတွေ့မိဘူးလူသတ်မှုအဖြစ်မှန်ပေါ်ဖို့အထောက်အကူဖြစ်မဲ့အချက်လက်ဆိုလို့ဘာမှမမြင်မိဘူးဗျဒါဖြစ်လေဟောတာကတော့မိတ်ဆွေကြီးအကြိုက်တိတ်လိမ့်မယ်လို့ကျွန်တော်ထင်တယ်။ပြောပြောဆိုဆိုစုံတော့ဟာဂျူလီကပြုံးပြီးတော့နောက်ထပ်စာရွက်တစ်ရွက်လှမ်းပေးပါတယ်။စုံတော့ဟာဂျူလီပေးလိုက်တဲ့စာရွက်မှာကအောက်ပါအတိုင်းနာမည်စင်ရေးပြီးတော့တတ်မှတ်ထားတာတွေ့ရပါတယ်။နံပါတ်1အင်္ဂလိပ်စာလုံး H2 ထားတဲ့လက်ကင်ဘဝသည်မိသူဤပစ္စည်းဖြစ်သည်။နံပါတ်2စေးတန်စေးကြီးထုတ်တော်ကရိယာယင်းပစ္စည်းကိုဘုံမှုကြီးအာဘူနော့ထံမှကြကြံရည်သလောသို့တိမဟုတ်တခြားတစုံတစ်ယောက်ကထားပစ်ခဲ့သလားနံပါတ်3ကြက်သွေးရောင်ကီမိုနိုညဖို့အင်ကြီးကိုမိသူဒီဝတ်ဆင်ခဲ့သည်နံပါတ်4တွဲဆောင်ယူနီဖောင်းဝတ်ပြီးတွဲဆောင်ဟန်ဆောင်ခဲ့သူယောက်ျားသူမဟုတ်မိန်းမသည်မိသူနီနံပါတ်5တည်သူဤကိုမှတွေ့ရှိရတဲ့နိုင်ရာအဘဲကြောင့်တနင်္လာနေ့15မိနစ်မှာရက်နေရသည်နံပါတ်6ထိုအချိန်မှာလူတက်မှုအမှန်တကယ်ဖြစ်ပွားခဲ့လေသလားနံပါတ်9သူမဟုတ်ထိုးထက်စိုး၍ဖြစ်ခဲ့လေသလားနံပါတ်၈ထိုးအချိန်ထက်နောက်ကျပြီးလူသတ်မှုဖြစ်ခဲ့လေသလားနံပါတ်၉ရစ်ချက်အားလူတယောက်တည်းမဟုတ်ပဲတယောက်ထက်ပို၍ဓာတ်နှင့်ထိုးခဲ့သည်ဟူသောယူဆချက်ဟာတေချာပါ၏လောနံပါတ်၁၀တေသူ၏ကိုမှတန်ရာများကိုထူးခြားချက်ကိုအဖြေပေးနိုင်သည့်အကြောင်းပြချက်များရှိသလားစာရွက်ကိုဖတ်ကြည့်ပြီးတဲ့နောက်မစ္စတာဘူးကစတင်စကားပြောပါတယ်ကောင်းပြီဒီအချက်တည်းရဲ့အဖြေကိုကျုပ်တို့စဉ်းစားပြီးရှာကြမယ်။ဥပမာလက်ကင်ဘွားကစပြီးစဉ်းစားဆိုစဉ်းစားရမှာစနစ်တကျရှိဖို့လေလို့တယ်။သူ့ရဲ့စကားကိုစုံတော့ဟာဂျူလီကထောက်ခံတော့မစ္စတာဘူးလည်းစကားကိုဆက်ပြီးပြောပါတယ်။လက်ကင်ဘွားမှာတွေ့ရတဲ့အင်္ဂလိပ်စာလုံး H ကခရီးသည်၃ဦးနဲ့ဆက်ဆက်နေတယ်လို့ဆိုရမယ်။ပထမခရီးသည်ကအမေရိကန်အမျိုးသမီး Miss Harvard သူ့နာမည်က H စာလုံးနဲ့စတာမျိုးရှင်းနေတယ်။ဒုတိယခရီးသည်ကအင်္ဂလိပ်အမျိုးသမီး Maryဘာကြောင့်လဲဆိုတော့ passport ထဲကသူ့နာမည်အပြည့်စုံမှာ Hamion ဆိုတာပါနေတဲ့အတွက်ပဲအဲ့ဒီအလယ်နာမည်ရဲ့အတူကောက် H ဆိုတဲ့စလုံးလက်ကင်ဘွားမှာထိုးထားတာလည်းဖြစ်နိုင်တယ်နောက်တစ်ယောက်ကတော့ဂျာမန်အမျိုးသမီး Schmidt ပဲသူ့ရဲ့နာမည်အပြည့်စုံကလည်း Hildegard Schmidt ဖြစ်တယ်အဲ့ဒီ Hildegard ဆိုတဲ့နာမည်ရဲ့အတူကောက်ဆိုရင်အင်္ဂလိပ်စလုံး H ပဲလေဒါကြောင့်လက်ကင်ဘွားဟာဂျာမန်အမျိုးသမီးရဲ့ပစ္စည်းလည်းဖြစ်နိုင်တာပဲကောက်ပါပြီအဲ့ဒီခီးတဲ့၃ယောက်နဲ့ဘယ်သူလက်ကင်ဘွားလို့ထင်လဲဆုံးတော့ဟာဂျူလီကပြန်မေးလိုက်ပါတယ်။ဒါတော့ပြောရခက်တယ်ဗျာ။ကျုပ်သဘောပြောရရင်အင်္ဂလိပ်အမျိုးသမီးမေရီရဲ့လက်ကင်ဘွားလို့ထင်မိတယ်။သူ့နာမည်ကမေရီလို့ဆိုပေမဲ့သူနဲ့ရင်းနှီးတဲ့သူတွေကဟာမီယွန်လို့ခေါ်ချင်ခေါ်မယ်။ဒါအပြင်မေရီပေါ်မှာမတင်ကားစရာအချက်တွေရှိနေတယ်။ဥပမာမိတ်ဆွေကြီးကိုယ်တိုင်လန်ခီးမှာနဇွန်တစ်ဖြားကြားလိုက်တဲ့သူနဲ့ဘုံမှုကြီးလို့ပြောတဲ့စကားအတိတ်ပဲပေါ့။ဒါကိုမေးတော့မေရီကပြောပြဖို့ညင်းနေမှာမဟုတ်လား။မစ္စတာဘူးကဤလိုပြောပြီးနောက်ဒေါက်တာကွန်စတန်တိုင်ကလည်းသူ့ရဲ့ထင်မြင်ချက်ကိုပြောပြန်ပါတယ်ကျွန်တော်ကတော့အမေရိကန်အမျိုးသမီးကြီးကိုရွေးချယ်တယ်လက်ကင်ဘွားကအပေါ်စားမဟုတ်ဘူးအဖိုးတန်တဲ့အမျိုးအစားဖြစ်နေတယ်အမေရိကန်လူမျိုးတွေကပစ္စည်းအကောင်စားတွေကိုပဲဈေးကြီးကြီးပေးဝယ်ပြီးသုံးတယ်ဆိုတာအားလုံးသိကြတယ်ဒါဖြင့်ခင်ဗျားတို့နှစ်ယောက်ကဂျာမန်အမျိုးသမီးကိုတော့မသင်္ကန်းစရာဆင်းနေရပယ်လိုက်ပြီဆိုပါတော့စုံတော့ဟာဂျူလီကပြန်ပြီးတော့မစ္စတာဘူးကဟုတ်တယ်ဗျဂျာမန်အမျိုးသမီးကိုယ်တိုင်ကဒီလက်ကင်ဘွားဟာကြေးရက်တဲ့အထက်တန်းလွှာအမျိုးသမီးတွေကိုင်တဲ့အမျိုးအစားဖြစ်တယ်လို့ပြောတယ်မဟုတ်လားကဲလက်ကင်ဘွားပြဿနာကိုခဏထားပြီးရှေ့ဆက်ကြစို့ဆေးတန်ဆေးကြီးထုတ်တဲ့ကိရိယာကိုဘယ်သူကချပစ်ခဲ့တာလဲဘုံမှုကြီးအဘူနော့ကိုယ်တိုင်ချခဲ့တာလားဒါလည်းပြောရခက်တာပဲအင်္ဂလိပ်လူမျိုးတွေနဲ့ပတ်သက်လို့မိတ်ဆွေကြီးပြောတာမှန်တယ်အင်္ဂလိပ်တွေကများသောအားဖြင့်ပင်ကိုစရိုက်အားဖြင့်လက်နက်300မှာဓာတ်ကိုအသုံးပြုလို့မရှိဘူးကျုပ်ယူဆချင်တာကတော့ဆေးတန်ဆေးကြီးထုတ်တဲ့ကိရိယာကိုတခြားလူတယောက်ကထားပစ်ခဲ့တယ်လို့ထင်တယ်။ရည်ရွယ်ချက်ကတော့လူသက်တရခံအဖြစ်ဘုံမှုကြီးအပေါ်ကိုတင်ငါမကင်းဖြစ်အောင်တမင်သက်သက်ဖန်တီးလိုတဲ့ရည်ရွယ်ချက်ပဲ။စုံတော့ဟာဂျူလီရဲ့တင်ပြချက်ကိုဒေါက်တာကွန်စတန်တိုင်ကထောက်ခံပြောဆိုပါတယ်။
မစ္စတာဂျူလီပြောတာမှန်တယ်လို့ကျွန်တော်လည်းထောက်ခံခြင်းနဲ့လူတက်မှုဖြစ်ပေါ်တဲ့နေရာမှာတွေ့တယ်လက်ကင်ဘဝနဲ့စေးတန်စေးကြီးထုတ်ကရိယာဆိုတဲ့တဲလွန်စားနှစ်ခုတွေ့ရတာတဘာဝမကြဘူးလက်ကင်ဘဝကတကယ်ကြကြံရတာဖြစ်နိုင်တယ်ဒါပေမဲ့စေးတန်သုံးကရိယာကတမင်တကာလာပစ်ထားတာဖြစ်ရမယ်လူကြီးမင်းတို့လည်းမှတ်မိပါလိမ့်မယ်ဘုံမှုကြီးကိုခေါ်စစ်တော့ဒီအကြောင်းပြောလိုက်တော့ तू ကလုံးဝအိမ်တွေပြတ်တာလည်းမရှိ तू စေးတန်တောက်တာကိုပြောင်းမဲဝန်ခံတဲ့အပြင်စေးတန်စေးကြီးထုတ်တဲ့ကရိယာကိုလေတည်သူအခန်းမှာတွေ့ရတဲ့ပစ္စည်းအများကိုပဲတုံးတယ်လို့သူကပြောသွားတယ်လေဒါဟာအပြစ်ရှိသူတယောက်ကဖွင့်ပြောမယ့်စကားမျိုးမဟုတ်ဘူးဗျဒေါက်တာရဲ့တွေးခေါ်ယူဆချက်ကသဘာဝကျပါတယ်ဆုံတော့ဟာဂျူလီကမှတ်ချက်ချလိုက်ပြီးတဲ့နောက်မစ္စတာဘူးကဆက်လက်သုံးသပ်ပြန်ပါတယ်မိကုံအမှတ်သုံးဆက်ကြမယ်ကျက်သွေးရောင်ကီမိုနိုညဖို့အင်ဂျီကိုဝတ်ခဲ့တာဘာတူလဲဆိုတဲ့ပြဿနာပဲကျုပ်အနေနဲ့ဒီကိစ္စမှာဘလို့မှစဉ်းစားလို့မရဘူးဒေါက်တာကရောဘလို့များသဘောရလဲမစ္စတာဘူးကထိုးသွင်းမိပါတယ်ကျွန်တော်အနေနဲ့လည်းဘလို့မှမထင်တတ်အောင်ဖြစ်နေတယ်ဗျဒေါက်တာကွန်စတန်တိုင်ကသူနားမလဲကြောင်းပြန်ဖြေပါတယ်အဲဒါဖြင့်လောလောဆယ်တော့ဒီပြဿနာကိုကျုပ်တို့ကလက်မြောက်ထားလိုက်ကြစို့နောက်တစ်ခုဆက်ကြမယ်တွဲဆောင်ယူနီဖောင်းဝတ်စုံဝတ်ပြီးတော့ဟန်ဆောင်ခဲ့တဲ့ယောက်ျားဒါမှမဟုတ်မိန်းမကဘာတူလဲဒီနေရာမှာယူနီဖောင်းဝတ်စုံဝတ်ဖို့မဖြစ်နိုင်တဲ့သူတွေကိုကျုပ်တို့ကဖယ်ထုတ်လိုက်ရင်ရတယ်ဒီလူတွေကအမေရိကန်အမျိုးသားဟတ်မင်ရဲ့ဗိုလ်မှူးကြီးအာဘူနော့ရဲ့အီတလီလူမျိုးအန်တိုနီယိုရဲ့မျိုးစားအော်ဒရီနိုအမေရိကန်ကမက်ကွင်းသူတို့တွေကအယက်မြင့်လွန်တဲ့အတွက်မဖြစ်နိုင်ဘူးဒါအပြင်မစ်ဟာဗတ်ဂျာမန်အမျိုးသမီးရှမစ်နဲ့ဆွီဒင်အမျိုးသမီးဂရီတာအိုဆင်တို့လည်းခန္ဓာကိုယ်တုတ်ခိုင်လွန်တဲ့အတွက်ယူနီဖောင်းဝတ်စုံဝတ်လို့မတော်ဘူးဒီတော့ဂျန်တဲ့ခီးတဲ့စီးရင်မှာကအင်္ဂလိပ်လူမျိုးအစီကံရယ်မေရီရယ်မင်းသမီးကြီးဒရာဂိုမီယော့ရယ်မျိုးစားကတော့အမျိုးသမီးတို့ဖြစ်တယ်သူတို့သုံးယောက်စလုံးကလည်းတွဲဆောင်ယူနီဖောင်းဝတ်ပြီးဟန်ဆောင်ဖို့တည်ပြီးဖြစ်နိုင်စရာတော့မရှိဘူးခရီးတွေရဲ့ထွက်ချက်ကိုပြန်ကြည့်လိုက်တော့မေရီဟာသူ့အခန်းထဲကလုံးဝမထွက်ပါဘူးလို့ဆွီဒင်အမျိုးသမီးကြီးကတိတိကျကျပြောခဲ့တယ်။ဂျာမန်အမျိုးသမီးရှမစ်ကလည်းမင်းသမီးကြီးဟာသူ့အခန်းမှာပဲတောက်လျှောက်ထိနေတယ်တဲ့။နောက်ပြီးမျိုးစားအော်ဒရီနိုကသူ့ဇနီးကအိတ်ဆေးတောက်ပြီးတောက်လျှောက်အိပ်ပျော်နေတာပါတယ်လို့ထွက်ဆိုသွားတယ်။ဒီတိုင်းဆိုတော့တွဲဆောင်ယူနီဖောင်းကိုဝတ်ပြီးဟန်ဆောင်ခဲ့တာဒီလူတွေမဖြစ်နိုင်ဘူး။အဲ့ဒါကိုကလုံးဝအတိတ်ပဲမရှိအောင်ထူးဆန်းနေတယ်။တော်တော်ကိုစဉ်းစားချက်တာပဲ။မစ္စတာဘူးကဒီလိုပြောတော့ဆရာဝန်ဒေါက်တာကွန်စတန်တိုင်ကသူ့ရဲ့ထင်မြင်ချက်ကိုဝင်ပြောပါတယ်။အဲ့ဒီလေးယောက်ထဲကတယောက်ယောက်ဖြစ်မှာပဲ။ဒါမှမဟုတ်အပြင်ကလူတစ်ယောက်ဖြစ်ပြီးတော့ဒီလူကရှာမတွေ့နိုင်အောင်ယထာပေါ်ပုံနေတာလည်းဖြစ်နိုင်တယ်။အဲ့ဒီလူရှာမတွေ့အောင်ပုံနေဖို့ဒီယထာပေါ်မှာလွယ်တော့မလွယ်ဘူးဗျ။မစ္စတာဘူးဟာစုံတော့ဟာဂျူလီရေးသားထားတဲ့စာရွက်ကနောက်ထပ်မေးခွန်းတစ်ခုကိုဆက်ပြီးတင်ပြပါတယ်။ဒီနေ့တင်ဆက်ပေးခဲ့တဲ့အမြင်ရထားပေါ်မှာလူတက်မှုဆိုတဲ့စုံတော့ဇလန်းရဲ့အပိုင်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပိုင်း၅ဇက်သိမ်းပိုင်းကိုဆက်လက်ပြီးတော့အားပြီးနားဆင်ကြဖို့အတွက်ပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်